ျွန်တော်နှုတ်ကပတ်တော့ခေါင်းစဉ်ကတော့အင်္ဂလိပ်လိုကျွန်တော်ရေးထားတဲ့ပုံစံအရဆိုရင်တော့ freedom from financial bondages and debt အကျွေးနဲ့ငွေကြေးအကျက်အတဲချီနှောင်မှုမှအပီးအပိုင်လွတ်မြောက်ခြင်းဖြစ်တယ်အပီးလွတ်မြောက်ခြင်းနောက်တစ်ခါအဲ့ကိစ္စနဲ့ပတ်သက်ပြီးစူးထက်တောင်းဆရာမလိုတဲ့ဘဝကျွန်တော်ကငွေကြေးအတွက်ဟိုပြောင်းလဲခါစားမှာတော့စူတောင်းမှုလာပါတော့เนาะအဲကျွန်တော်ကျန်းစာချောင်းသွားပြီးစတက်တဲ့အချိန်မှာကျွန်တော်ငွေကြေးမလုံမလောက်နဲ့ကျန်းစာချောင်းရောက်ပါအဲဒီချောင်းတင်တန်းကြီးတွေပေးဖို့အတွက်တော့စူတောင်းခဲ့ဘူးတယ်ဒါပေမဲ့လေအမှုတော်ဆောင်လာတယ်ဖခင်နောက်ကိုကျွန်တော်လုံလုံလိုက်လာပြီးနောက်ပိုင်းမှာငွေကြေးအတွက်ဒီနေ့ထိတစ်ခါမှတစ်ချိန်မှကျွန်တော်စုမတောင်းဘူးကျွန်တော်ကျေးဇူးတော်ချီးမွမ်းတာနဲ့ဝန်ခံတာပဲလုပ်ဘူးတယ်ကျွန်တော်ဘုရားသခင်ကောင်းချီးပေးတယ်လို့ပဲဝန်ခံတာပဲပြောဘူးတယ်တခါမှဆူတောင်းခံချက်လည်းမတင်ဘူးသလိုကိုယ်လည်းတခါမှဆူမတောင်းဘူးဒါပေမဲ့ကျွန်တော်ငွေကြေးပြဿနာဘုရားသခင်ကျွန်တော်ပေးမကြော်ဘာဖြစ်လို့ဆိုတော့ကျွန်တော်ဒီနေ့ဒီနှုတ်ကပတ်တော်နဲ့ပတ်သက်ပြီးပြောပြခြင်း ਨੇ freedom from financial bondage တင်ဟာယောဂမရှိရင်ယောဂတော့ဆူတောင်းခံမှာမဟုတ်ယောဂတဲ့မဟုတ်ရင်ယောဂတော့ဆူတောင်းခံမှာမဟုတ်တဲ့အတွက်တဲ့ငွေအကျက်တဲမရှိရင်တင်းနဲ့ဆူတောင်းခံမှာမဟုတ်ဘူးဖျားသခင်ကလည်းကျွန်တော်တို့ကိုငွေအကျက်တဲဘဝကနေလွတ်မြောက်ဖို့ဆူတောင်းခံပါလို့မတင်ဘဲနဲ့တင်းတို့ဒီအမီးမဖြစ်ပဲခေါင်းဖြစ်မယ်လို့ပဲဖျားကတင်ထားတာချီးငါတော်သူမဖြစ်ပဲနဲ့ချီးငါပေးရတော်သူဖြစ်မယ်လို့ပဲဖျားကတင်ထားတာဒါကြောင့်ပါလဲဆိုဖျားသခင်ကျွန်တော်တို့ကိုပေးကြုံတဲ့ကောင်းကြီးမင်္ဂလာတွေမှာငွေကြီးနဲ့ပတ်သက်ပြီးဆူတောင်းခံချက်လုံးဝမပါလုံးဝမပါ။အဲဆိုတင်တို့ဒီကောင်းကြီးမင်္ဂလာကိုခံအပ်တော်သူဖြစ်တဲ့ကောင်းကြီးမင်္ဂလာရမယ်လို့ပဲတင်လာတာဖြစ်တဲ့အတွက်တင့်ဘဝကဘယ်မှာပေးရင်ကောင်းမလဲဘမပါဝင်ရင်ကောင်းမလဲဘလို့မျိုးစီခြင်းကောင်းမလဲဒါတွေနဲ့ပဲတင်ရအလုံးရှုံရှုံမယ်။ဟာငါဟိုမှာခတ်နေပြီငါဟိုကလည်းပေးဦးကြံငါဒီလိုချက်နေတယ်ဆိုအဲ့ဒါတွေကဘုရားသခင်ရဲ့နှုတ်ကပတ်တော်မှာနည်းနည်းမှမပါ။ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုဒီနေ့ဒီနေပယ်တစ်ခုကျွန်တော်တို့လွတ်မြောက်ရတော့မယ်။ဒီနေပေကိုကျွန်တော်တို့အောင်မြင်လာရတော့မယ်လို့အလုံးပြောပြခြင်းတယ်ဟာလေလုယာလောကကြီးမှာဘာလို့ကျွန်တော်ငွေကြီးနဲ့ပတ်သက်ပြီးတော့အထူးတုံတင်တာလဲကျွန်တော် financial management school ပြီးထားလို့လား business school တက်ထားလို့လားဒါတွေတခုမှကျွန်တော်မသိပါဘူးဒါတွေနဲ့ပတ်သက်တဲ့ professional လည်းမဟုတ်ပါဘူးကျွန်တော်တို့ကတော့ professional မဟုတ်ကျွန်တော်တို့က profit ဖြစ်တယ်ကျွန်တော်က professional နဲ့မတော်ကျွန်တော်က profitable နဲ့တော်တာဘုရားသခင်ရဲ့ profitable နှုတ်ကပတ်တော်နဲ့ဘုရားအတန်နားထောင်နေဖခင်ဒါဆိုဒါပဲကြိုက်တဲ့လောကကြီးမှာဘလို့ပုံစံမျိုးတွေနဲ့ရှင်းပြရှင်းပြဒါကိုကျွန်တော်လက်မခံနိုင်ကျွန်တော်ကဘုရားအတန်နဲ့သွားတယ်ဒီမှာပါဝင်တဲ့ညီကောင်မောင်နှမတွေလည်းတချို့နေပယ်မှာကျွမ်းရင်ကျွမ်းကျင်လိမ့်မယ်အဲ့ဒါအဖြစ်မဟုတ်အဲ့ဒါမမအောင်ကောင်းတယ်လို့ခေါ်တယ်အဲ့ဒါလေဘုရားသခင်ပေးတဲ့ကောင်းကြီးပဲဒါလေဒါပေမဲ့တစ်ဖက်မှာဘုရားသခင်က prophetic instruction နဲ့သွားစီခြင်း prophet ပြုခြင်းညွန်ပြမှုလမ်းညွန်မှုအဲ့ဒီ prophetic direction နဲ့ဘုရားသွားစီခြင်းလေဒါပို့အရေးကြီးဆုံးဖြစ်တယ်လူတွေကယာဒီဥရုကိုတွတ်မယ်မိုးမယောနိုင်လို့ပြောပေးမယ်နောအေးကတင်းမောဆောက်တယ်ယာဒီဥရုခမန်းတွတ်တိုင်းတဲ့သူတွေကမိုးမယောနိုင်ဘူးလို့ပြောပေးမယ်နောအေးက prophetic instruction ကတင်းမောဆောက်တယ်ကျွန်တော်တို့ကြတော့ဘာနဲ့သွားရမလဲအလုံးက prophetic instruction နဲ့သွားရမယ်အချင်းနေနေနဲ့လောကရဲ့ပြဿနာတွေကိုထိုင်တွတ်ဖို့မဟုတ်အဲ့ဒါကိုတွတ်ရင်တော့ဘယ်နဲ့နှစ်ကြမယ်ဘလို့ပြဿနာဖြစ်လာနိုင်တယ်ဘာတွေဖြစ်ကုန်မလဲဒါကတော့လောကအခြေအနေကျွန်တော်တို့ကြတော့ကျန်းစာကကြိုပြောတဲ့အခြေအနေကိုတွတ်တာကျန်းစာဒီတိုင်းပြောထားတဲ့တော့ဒါတွေကဖြစ်ကုန်ဖြစ်လာမယ်အဲ့တော့ငါတို့ဒါတွေပြင်ဆင်ရမယ်ငါတို့ဒီလိုအသက်ရှင်ရမယ်ဘာဖြစ်လို့ကျွန်တော်ဒီတလုံးမှာလဲ financial နဲ့ပတ်သက်တဲ့ဘိတ်သိက်ချင်းငွေရေးကြီးနဲ့ပတ်သက်တဲ့ဘိတ်သိက်ချင်းကောင်းကြီးဒီ financial freedom financial နဲ့ပတ်သက်တဲ့ဒီနေ့ဒီကဘာမှာစီးပွားပြက်လာမယ်ကက်ကြီးကိုအနိုင်ဘလို့ယူမလဲအောင်မြောင်ကြော်လွားမလဲအဲ့အလဲမှာဘလို့ survive ဖြစ်အောင်နေမလဲဒီနှုတ်ကပတ်တော်တွေကိုလေ့လာခြင်းဟာချိုးတင်ပြင်ဆင်နေခြင်းဖြစ်ပါတယ်ချက်ချင်းတော့ကဘာကြီးကိုဝုံငနဲ့မရောက်လာရောက်လာတဲ့နေ့ကျရင်လည်းနောက်ကျသွားပြီဘာဖြစ်လဲဆိုတော့ကျွန်တော်တို့အားလုံးကတော့ဒီအလဲမှာအေးအေးဆေးအောင်မြင်ပြီးတော့ကြော်လွားနိုင်ရမယ်လို့အားလုံးပြောပြခြင်းတယ်ကျွန်တော်နဲ့အတူယောလအနာဂတိကျမ်းအခန်းကြီး1ကိုအားလုံးပဲကြည့်ပေးပါယောလအနာဂတိကျမ်းအခန်းကြီး1ယောလကျမ်းက3ချမ်းပဲရှိတယ်အခန်းကြီး1နဲ့3ပဲ
အမေယောလာရဲ့တနည်းသုံးကယောလာရှိတဲ့နေ့ရက်နဲ့လည်းဆိုင်တယ်လို့နောက်ဆုံးသောကာလနဲ့လည်းဆိုင်တယ်ယောလာအနာဂတ်ကျမ်းဟာယေရှုပြန်မကြွလာခင်မှာဖြစ်မဲ့အရာတွေပြောထားတယ်လို့ယေရှုပြန်မလာခင်မှာဖြစ်မဲ့နိုးထမှုအကြောင်းပြောထားတယ်လို့ယေရှုပြန်လာခင်ဒီမှာဖြစ်မဲ့ကောင်းကင်ပုပ္ပနမိတ်တွေအကြောင်းလေးသူကရှင်းပြထားတယ်ကောင်းကင်ပုပ္ပနမိတ်ပြီးွားတဲ့အခါမှာတော့ယေရှုဒုတိယအချိန်ပြန်ကြွလာခြင်းမှာယောရှဖတ်ဂျိုင်ဝမ်းမှာကမ္ဘာနိုင်ငံကလူတွေကိုတရားစီရင်မယ်လူသားတွေကိုတရားစီရင်မယ်အဲ့တရားစီရင်ခြင်းအကြောင်းလေယောလာအခန်းကြီး3မှာရှင်းပြထားတယ်ကျွန်တော်ယောလာကျမ်းဒီယေရှုဒုတိယအချိန်ကြွလာခြင်းနဲ့အများကြီးပတ်သက်မှုရှိတယ်ဆက်ဒီယောလာရဲ့ prophecy ကယေရှုခရစ်တော်ပြန်ကြွလာခြင်းဒီနေ့ရက်အတွက် prophecy ဖြစ်တယ်ခရစ်တော်ပြန်ကြွလာခြင်းဒီမှာကမ္ဘာကြီးဟာ economic disaster လို့ပြောတဲ့စီးပွားရေးပြတ်သွားတာ bankrupt ဖြစ်သွားတဲ့ကမ္ဘာမှာ company တွေ dewali ခံသွားပြီးနိုင်ငံတွေဟာစီးပွားရေးလုံးဝအုပ်တုံပျက်စီးသွားတဲ့အရာဖြစ်လိမ့်မယ်။ဒါကြောင့်ကျမ်းစာကပြောဆိုအရရတုံး၌အစာခေါင်းပါခြင်းဖြစ်မယ်လို့ပြောတယ်။ယေရှုလာခံဒီမှာဂျိန်းဒီပေါ့အစာခေါင်းပါမယ်။အဲ့ဒီနေရာမှာကျွန်တော်တို့ဟာ financial နဲ့ပတ်သက်တဲ့ကျမ်းစာရဲ့ public knowledge ကိုမလေ့လာရင်ကျွန်တော်တို့အရန်ခံရလိမ့်မယ်အရန်ဆုံးရှုံးလိမ့်မယ်လူတွေနောက်ဆိုတရက်တွေ့ရမယ်သူတို့လက်ထဲကပတ်စံကလုံးဝသုံးလို့မရတော့ဘူးဆိုတာကိုလည်းသူတို့မြင်ရလိမ့်မယ်လက်ထဲမှာရှိတဲ့သူတို့ရဲ့ cash တွေကအဲရွက်မှသုံးလို့မရတဲ့နေ့ရက်တွေလည်းရောက်လာလိမ့်မယ်စူးစမ်းပြီးရှာခဲ့တဲ့ပတ်စံတွေတခုမှသုံးလို့မရပါလားဆိုတော့နေ့ရက်တွေလည်းသူကရောက်လာလိမ့်မယ်ဘာဖြစ်ဆိုကဘာရဲ့ကျမ်းစာရဲ့ prophecy ကိုကနောက်ဆုံးသောကာလရဲ့system တွေကအကုန်ပြောင်းသွားတယ်ဒီ covid မှာတည်းကအများကြီးပုံစံတွေ change လာတယ်အမကျွန်တော်တို့ကလောကရဲ့စီးပွားတွက်ချက်ပုံကိုမတွက်ချက်တော့ဘဲနဲ့ကျမ်းစာရဲ့ prophecy ကဘလို့ရှိတယ်ဘာပြင်ဆင်မယ်ဖခင်ဘလို့ကောင်းကြီးပေးခြင်းလဲဆိုတာကိုပို့အာယုံစိုက်သွားတယ်အခန်းကြီး1အခန်းငယ် sorry အခန်းကြီး1ကိုကျွန်တော်အရင်ကြည့်အခန်းကြီး1အခန်းငယ်ဘယ်လောက်ကိုဖတ်မလဲဆိုရင်အခန်းငယ်26ကိုအားလုံးဖတ်ရငယ်နစချောက်ပါတင်းတို့ဒီ words ဆိုတာစားရကြလိမ့်ပြီအန်အိုဘယ်တော့အမှုတော်ကိုတင်းတို့၌ပြုတ်တော့တင်းတို့ဤဖျားသခင်ထာဝရဘုရားဤနာမတော်ကိုချီးမွမ်းကြလိမ့်ပြီနောက်တစ်ဖန်ငါဤလူတို့ဒီရဲ့ရှက်ကြောက်ခြင်းမရှိရကြငါဒီဣတရီလအမျိုးဤအလယ်၌ရှိကြောင်းကို၎င်းအခြားသောဖျားမရှိငါထာဝရဘုရားဒီတင်းတို့ဤဖျားသခင်ဖြစ်ကြောင်းကို၎င်းတင်းတို့သိရကြလိမ့်ပြီနောက်တစ်ဖန်ငါဤလူတို့၌ရှက်ကြောက်ခြင်းမရှိရကြအခန်းငယ်26နဲ့29မှာဘုရားသခင်ပြောတဲ့ prophecy 5ခုရှိတယ်အဲ့5ခုကနံပါတ်1ကပါလဲဆိုတော့သင်တို့ဒီဝါဆိုတာစားရမယ်မြန်မာလူမှာတော့ဝါဆိုတာစားရမယ်တကြောင်းနေပေါ့ဒါပေမဲ့အင်္ဂလိပ်လူမှာကျတော့သူကနောက်တစ်ခုပို့သေးအဲ့ဒါ you shall be satisfied သင်တို့ဘာဖြစ်ရမလဲဆိုသင်တို့စားရတဲ့အရာသင်တို့ရတဲ့ကောင်းကြီးနဲ့သင်တို့ကျေနပ်ရလိမ့်မယ်မတင်းတိမ်မရောက်ရဲအစင်မပြေမလောက်ငါတာမျိုးပုံပဲနဲ့လုံလောက်တင်းတိမ်ရောက်ရဲရလိမ့်မယ်ညနံပါတ်1ကဝါဆိုတာစားရမယ်နံပါတ်2ကငွေကြီးနဲ့ပတ်သက်ပြီးတော့ကျေနပ်ရလိမ့်မယ်အစားအသောက်နဲ့ပတ်သက်ပြီးကျေနပ်ရမယ် you shall be satisfied သင်တို့အားရလိမ့်မယ်ကျေနပ်အားရမှုရှိလိမ့်မယ်နံပါတ်3ချက်ကတော့အံအောပွေတော်အမှုတော်ကိုတင်းတို့၌ပြုတော်တင်းတို့၏ဘုရားသခင်ထာဝရဘုရား၏နာမတော်ကိုချီးမွမ်းရကြလိမ့်မယ်။ဘုရားသခင်ကအံပွေတော်အမှုပြုတဲ့အတွက်တဲ့ဘုရားနာမတော်ကိုပြန်ကျေးဇူးတော်ချီးမွမ်းရလိမ့်မယ်။ဒီနေ့စဉ်းစားကြည့်ကျေးဇူးတော်ချီးမွမ်းခြင်း2020မှာရော2021မှာရောဘယ်လောက်လုံနိုင်ပြီလဲ။ကျေးဇူးတော်ချီးမွမ်းတယ်ဒါပေမဲ့ဘုရားကဘာပြောလဲတချို့ကလည်းမလုပ်တာလည်းဖြစ်ဖြစ်မှာဘုရားသခင်ကတော့ကောင်းမြတ်တယ်ဒါပေမဲ့ကျေးဇူးတော်ချီးမွမ်းခြင်းနေမလုပ်တာလည်းပိုင်ပါမှာပေါ့ဘယ်တင်းတော့ဘုရားနာမတော်ကိုထောက်ပြီးကျေးဇူးတော်ချီးမွမ်းရတဲ့ခွင့်ရမယ်တဲ့ဘုရားနာမတော်အာမင်ကျေးဇူးတော်ချီးမွမ်းပါဘုရားသခင်ကောင်းကြီးပေးတဲ့အခါကျေးဇူးတော်ချီးမွမ်းခြင်းတိတ်အကြီးကြီးတယ်ဘုရားရှင်နမိတ်လက္ခဏာလုပ်တဲ့အခါကျေးဇူးတော်ချီးမွမ်းခြင်းအရင်အကြီးကြီးတယ်
တို့ဘာဖြစ်ရမလဲဖះရဲ့နာမတော့တို့ချီးမွှားရနိုင်မယ်ဟွာဒါသိကောင်းခဲ့တယ်အငယ်နံပါတ်၄မှာနံပါတ်၄အချက်ကအငယ်၂၇မှာငါဒီဣတိလအမျိုးကြီးအလင်၌ရှိချောင်းကို၎င်းအခြားသောဖះမရှိငါထာဝရဖះသည်တင်တို့ဤဖះသခင်ဖြစ်ချောင်း၎င်းသိရကြလိမ့်မည်ဖះဘာဖြစ်မလဲဆိုတော့ကျွန်တော်တို့နဲ့အတူသူရှိတယ်ဆိုတော့သိခွင့်ပေးမယ်တဲ့နံပါတ်၄ချက်ဒီတင်နဲ့အတူဖျားရှိတော့တင်သိရလိမ့်မယ်အဲ့ဒီအထိပ္ပယ်ကပါလေသိလားကိုတော့ကဲပါဦးကိုတော့မဆပ်ပါဦးဆိုတဲ့အခြေအနေကနေလွတ်မြောက်သွားတာဖျားအတူရှိပြီဒါကလေကြာရင်ကြောက်စိတ်တွေဝင်ပြီးဟာဖျားအတူရှိဖျားအတူရှိဘာမှမကြောက်နဲ့ဖျားအတူရှိအဲ့ဒါနဲ့ဖျားကောင်းမြတ်လို့ဖျားကောင်းကြီးပေးလို့အတူရှိနေတယ်ဆိုတော့သိခွင့်ရတာလည်းမတူနံပါတ်5အချက်ကတော့ပါလေဆိုတော့ငါလူတွေကရှက်ကြောက်ခြင်းနဲ့ကင်းလို့ရတယ်ငါလူတွေမှာရှက်ကြောက်ခြင်းအလင်းမရှိရဘူး။နံပါတ်5အချက်ကရှက်ကြောက်ခြင်းလုံးဝမရှိရတော့ဘူး။ရှက်เสียမလို့တော့ဒီ5ချက်အခန်းငယ်26 29မှာဒီ5ချက်ကိုဘုရားသခင်ကပရိုဖက်ပြုလာတယ်။အဒီကောင်းကြီးမင်္ဂလာ5ချက်မလာခင်မှာကျမ်းစာဘာဖြစ်လဲဆိုတော့အခန်းကြီး1အငယ်ဘယ်လောက်ကိုသွားမလဲဆိုတော့အခန်းငယ်4ကိုဖတ်ရအောင်ခန်းကြီးတဲ့အငယ်လေးကာဇန်ကျိုင်းကျွင်းထားသောအရာကိုအရာဘကျိုင်းစား၏အရာဘကျိုင်းကျွင်းထားသောအရာကိုယာလက်ကျိုင်းစား၏ယာလက်ကျိုင်းကျွင်းထားသောအရာကိုခါတိလကျိုင်းစား၏ကျွန်တော်ကျိုင်း၄កောင်ပါတယ်ပထမတစ်ခုကကာဇန်ကျိုင်းနောက်တစ်ခုကအရာဘကျိုင်းနောက်တစ်ခုကတော့ယာလက်ကျိုင်းနောက်တစ်ခုကတော့ခါတိလကျိုင်းလို့ခေါ်တယ်ကျိုင်းလေးកောင်ရှိတယ်အဲ့ဒီကျိုင်းလေးកောင်ကတကယ်တော့ तू อ่ะ तू อ่ะတကယ်တော့ပိုးកောင်ပဲအကောင်ပဲဒါပေမဲ့ဒီအကောင်ကဘာဖြစ်လာလဲဆိုလို့ရှိရင် तू ရဲ့ step တွေရှိတာပေါ့ step 1 step 2 step 3 step 4 तू อ่ะအကောင်ကြီးလာတာအဲ့တော့ပထမအရွယ် level မှာစားထားလို့ကျင်ခဲ့တဲ့အရာဒုတိယ level ကအကောင်လာစားလိမ့်မယ်ဒုတိယ level စားတဲ့အကောင်ကျန်တဲ့ရောက်တတိယ level ရဲ့ပိုးကောင်စားလိုက်မယ်ဒီကျိုင်းကောင်ကအဲ့ဒီကျိုင်းကောင်စားထားတဲ့နောက် level တစ်ခုဘယ်သူစားမလဲဆိုတော့နောက်ဆုံးကျိုင်းကတော့ဗာလဲဆိုရင်ခါတိလကျိုင်းကစားလိုက်မယ်တဲ့သူကတော့ caterpillar ဖြစ်သွားပြီပေါ့ caterpillar ပထမအဆင့်ကဂါဇန်အဆင့်ပေါ့နော်ဂါဇန်ကနေပြီးတော့ကျိုင်းကောင်ကနေပြီးတော့နော်အဲ့ဒီဟာကို grasshopper လို့ခေါ်တယ်နော်ငါတို့ကသူတို့ရဲ့အရှိမနှံကောင်လောက်ပဲရှိတယ်နှံကောင်ကျိုင်းဒီနေ့ပထမတစ်ခုကဂါဇန်နောက်တစ်ခုကတော့နှံကောင်အဆင့်နောက်ဆုံးအဆင့်ကတော့ caterpillar အဆင့်ဖြစ်လာပြီဒီအဆင့်အစားလာမယ်တဲ့အဲ့ဒါကဘာတွေလဲဆိုရင်ဣတရေလလူမျိုးတွေရဲ့စံစပါးတွေကိုဖျက်ဆီးတဲ့ဖျားသခင်လွတ်လိုက်တဲ့ဘေးဖြစ်တယ်သူတို့ရဲ့စီးပွားကိုအဓိကတိုက်ခိုက်တာသူတို့ရဲ့ business ကိုအဓိကဖျက်ဆီးပစ်တာဆိုတော့သင်ဟာဂါဇန်ကျိုင်းဖျက်ဆီးတဲ့အဆင့်မှာမပြောင်းလဲဘူးဂါဇန်ကျိုင်းအဆင့်မှာဒီရန်သူကိုမချိန်မုန်းနိုင်ရင်နောက်လာမယ့်ရန်သူကဘာကျိုင်းလဲဆိုလို့ရှိရင်အရာဘကျိုင်းဂါဇန်ကျိုင်းစားတော့ကနည်းနည်းပဲပဲ့သွားတာဂါဇန်ကျိုင်းစားတဲ့အဆင့်ကလုပ်ငန်း bankrupt မဖြစ်သေးဘူးအလုပ်ကနည်းနည်းစီးပွားကျသွားတာပဲရှိတယ်ဂါဇန်ကျိုင်းအဆင့်မှာအရာဘကျိုင်းအဆင့်ကျတော့အလုပ်ကဆက်လို့ရမယ်ဆက်မလို့ရတော့မသေးကြလာတော့အရာဘကျိုင်းကနေပြီးတော့ဘာကျိုင်းလာပြီးတော့ဆိုရာလက်ကျိုင်းအဆင့်ကျတော့တေးကြနေပြီအလုတ်ကမဖွင့်ရတော့မလို့ရတော့လုပ်ငန်းတွေပြတ်ပြီနောက်ဆုံးကျတော့ခါတိလကျိုင်းအဆင့်ကတော့ bankrupt ဖြစ်သွားပြီဒေဝါလီခံသွားပြီပတ်စံမရှိတော့မွဲပြီအဲ့ဒါခါတိလကျိုင်းအဆင့်ဖခင်အသင်ကိုပရမကျိုင်းပါတယ်အသင်ကိုအဲ့ဒီကျိုင်းကိုအနိုင်ယူနိုင်တဲ့ဗိသိက်ပေးခြင်းပရမကျိုင်းအစင်နေရတင်းကိုဗိသိက်ပြီးကျင်တယ်။အချို့ကပရမကျိုင်းနဲ့ကျုံနေပြီပရမကျိုင်းနဲ့ကျုံနေပြီဒီနေ့တင်းရဲ့ဒီနေ့စီးပွားရေးငွေကြေးနဲ့ဆိုင်တဲ့ security ဟာပရမကျိုင်းအစင်ကိုရင်ဆိုင်နေရပြီတင်းရဲ့ security ကမလုံခြုံတော့ဘူးဆိုရင်တင်းသိရမယ့်အရာကဒီနေ့နှုတ်ကပတ်တော်ရဲ့တမန်တော်မှာဘလို့တင်းလဲငါဘလို့ပြန်ပြောင်းလဲဖို့လိုနေလဲနောက်ဆုံးခါတိလကျိုင်းအစင်ထီတော့အကိုက်မခံနဲ့ခါတိလကျိုင်းရဲ့ဒဏ်ကတော်တော်ကြီးမားသွားပြီအဲ့ဒါ bankrupt ဖြစ်သွားမယ့်အစင်
bankrupt ဖြစ်သွားမယ့်အဆင့်ပဲခါတိလာကြတဲ့အဆင့်တဲ့ရဲ့စီးပွားရေးငွေရေးချေးရေးလုပ်ငန်းဟာဒီနေ့လုံးချုံချင်းနေဆိုရင်ခါတိလာကျိုင်းအထိတော့လက်မခံနဲ့အခုကခါတိလာကျိုင်းအထိရောက်လာတော့တိုင်းပြည်ကမွဲပြာကြသွားပြီခါတိလာကျိုင်းအထိလုပ်ငန်းတွေက bankrupt ဖြစ်သွားပြီပိတ်လိုက်ရပြီရပ်တန့်သွားပြီဘာမှအဆင်ပြေစရာအကြောင်းမရှိတော့ဘူးအကုန်ပျက်စီးပြီအဲ့ခါတိလာကျိုင်းကြိုက်စားခံရတဲ့အဆင့်ကိုကိုကိုဘေးကျိုင်းအဆင့်ရောက်နေပြီလို့ထင်ဒီမှာပြန်ဆင်ခြင်မဟုတ်ဆက်ဒါပေမဲ့ကျွန်တော်ကဒီနှုတ်ကပတ်တော်ဝင်ကအခုပထမဦးဆုံးမဟုတ်ပါဘူးငွေကြေးဆိုင်ရာ financial anointing ကိုဝင်လာတာကြာပြီဖြစ်တဲ့အတွက်တချို့ကဘာကြိုင်းမှမကြုံတော့တချို့ကတော့ပထမအဆင့်ဟာတချို့ကတော့ဘာကြိုင်းမှမကြုံတော့တချို့ကအစ်စေးပဲဖြစ်သွားပြီဘာကြိုင်းပုံမှအရေးမလုပ်တော့ကြိုင်းနေတော့အနားလိုက်ကြောက်လို့ပြေးကုန်ပြီနော်ပေါ်လူသုံးတဲ့လက်ကင်ဘွားလိုပဲပေါ်လူသုံးတဲ့ပဝါမန်းတီးတော့နတ်ဆိုးတွေကပြေးကုန်ပြီမထိရဲဘူးအဲ့အဆင့်ရောက်ကုန်ပြီတချို့ကhallelujah amen ဘာကြိုင်းလာလာအောင်မြင်တဲ့ဘိတ်တိတ်ကရောက်ဒီမှာရှင့်ကြီးကိုမောင်နှမတွေပေါ်တိုက်ရောက်နေပြီဘေးကြိုင်းဟိုမှာအရင်မလုပ်တော့ဘူးခုဒီကြိုင်းလေးကောင်ဒီကြိုင်းလေးကောင်က Israel နိုင်ငံရဲ့အဓိက financial နဲ့ပတ်သက်တဲ့အတိုက်ခိုက်ကဒီကြိုင်းဒီကြိုင်းလေးကျွန်တော်တရားသူကြီးမတ်စာအခန်းကြီး6ကိုကြည့်ကြည့်အောင်တရားသူကြီးမတ်စာအခန်းကြီး6ပါအငယ်တက်တပန်ဣတရေလအမျိုးသားတို့သည်ထာဝရဘုရားရှိတော်၌ဒူးစရိုက်ကိုပြုသောကြောင့်သူတို့သည်မီဒီယန်အမျိုး၌ခုနှစ်နှစ်ပတ်လုံးအတ်တော်မူသည်ဖြစ်မီဒီယန်အမျိုးသည်ဣတရေလအမျိုးနိုင်၍ညှင်းဆဲသောကြောင့်ဣတရေလအမျိုးသားတို့သည်တောင်ယိုး၌ခိုင်ခန့်သောဥမင်မြေတွင်းတို့ကိုလုပ်ရကြ၏ဣတရေလအမျိုးသည်လယ်လုတ်ပြီးမှမီဒီယန်ပြည်သားနှင့်အာမလက်ပြည်သားအစရှိသောအရှိပြည်သားတို့သည်ခြိလာ၍တက်ချသည်ဖြစ်ဂါဇာမြို့တိုင်အောင်အညီအသီးနှံတုတ်တင်ပယ်ရှင်းလျက်စားစရာကိုခြံ၍မထားသောနွားမျိုးကိုလည်းခြံ၍မထားအဘဲတို့နိဟုမူကားသူတို့သည်တရိတ်ဆန်များတဲများပါလျက်ကျိုင်းကောင်များပြားတဲ့ကဲ့သို့သူတို့နှင့်ကလအုပ်တို့သည်မရွေတွက်နိုင်အောင်များသားများပြားသည်ဖြင့်ဣတရေလပြည်ကိုဖျက်ဆီးလျက်လာကြ၏ဣတရေလအမျိုးသားတို့သည်မိဒီယံအမျိုးသားတို့ကြောင့်အလွန်ဆင်းရဲ၍ထာဝရဘုရားကိုအော်ဟစ်ကြ၏ဒါကတော့ခါတိလကျိုင်းကိုက်စားတဲ့အဆင့်ဖြစ်သွားပြီဂါဇန်ကျိုင်းအဆင့်မဟုတ်တော့ဘူးခါတိလာကျိုင်းကြိုက်စားတဲ့အစ်တပြီလုံးဆင်းရဲပြီဖះကိုအော်ငိုရတဲ့အခြေအနေ။ကျွန်တော်တချို့ကဂါဇန်ကျိုင်းအစ်င့်ရောက်ပြီဒါကျွန်တော်တို့အသက်တာကို financial နဲ့ပတ်သက်တဲ့ဘိတ်သိက်ခြင်းတွေကိုပြန်လာဖို့ဖြစ်တယ်။ငွေကြေးနဲ့ပတ်သက်တဲ့ဘိတ်သိက်ခြင်းတွေပေါ့။တချို့ကတော့ယာလက်ကျိုင်းကြိုက်စားနေပြီ။ဒါပေမဲ့အဲ့ဒီအချိန်ကိုကျွန်တော်တို့ကဟိုဖះဒီနမိတ်လက္ခဏာထိုက်မြုံနေနဲ့ဘာနမိတ်လက္ခဏာကိုဖြစ်မှာမဟုတ်ဘူး။အဲ့ဒီအချိန်ကဖះလည်းပြန်မှန်အောင်ပြန်တက်မှန်မယ်အချိန်ကိုဒီအဖွဲတွေကတော့သူတို့ကတကယ်ခါတိလာကျိုင်းကြိုက်စားတဲ့အဆင့်ဖြစ်သွားပြီလုပ်ငန်းစီးပွားတွေကအကုန်ပြတ်သွားပြီသူတို့စိုက်သမျှစဘာတွေအကုန်ပြတ်စီးပြီလုပ်ငန်းအကုန်လုံးပြတ်ပြီဘာဖြစ်သွားလဲဆိုတော့ဖျားကိုအော်ဟစ်ကြတယ်မီဒီယံလူမျိုးတွေကြောင့်သူတို့ဆင်းရဲလို့ဖျားကိုအော်ဟစ်ကြတယ်ပြဿနာကမီဒီယံလူမျိုးတွေကိုဖျားကဘာလို့လွတ်လိုက်တာလဲမီဒီယံလူမျိုးတွေရဲ့အုပ်ဆုံးမှုကိုဘာကြောင့်အခွင့်ပေးလဲဆိုတော့ဣတရီလာအမျိုးသားတွေကဖျားအရှိမဒူးစရိုက်ကိုပြုတ်တော့ကြောင်းဖျားနဲ့မမှန်တော့တာနဲ့ဖျားသခင်ပြောတဲ့တရားဟောရာ28မှာငါစကားနားထောင်ပါငါစကားနားထောင်ရင်ကောင်းကင်ဖွင့်မယ်ဖျားနဲ့မမှန်တော့တာနဲ့နှုတ်ကပတ်တော်ပေါ်မှာမတီဆောက်တော့တာနဲ့ကျွန်တော်တို့ဘယ်နေရာအရင်ဆုံး attack လုပ်ခံရလဲဆိုတော့ကျွန်တော်တို့ရဲ့စီးပွားရေးနဲ့ဆိုင်တဲ့ငွေကြေးအဝင်အထွက် business နဲ့ပတ်သက်တဲ့နေရာဟာစပြီးတော့တိုက်ခိုက်ခံရတော့တာပဲ Israel တွေကအဲကြောင့်ငွေကြေးနဲ့ပတ်သက်တဲ့လုံခြုံမှုကအဖြစ်တည်ခြင်းရဖျားပဲဖျားနဲ့မမှန်ခြင်းရလာတာဆူတောင်းခြင်းမဟုတ်ဘူးတချို့ကလိုက်ပြီးပဲဆူတောင်းတယ်ကိုကမပြင်ကိုဖျားနဲ့ဖျားသခင်တတ်မှတ်တယ်လို့ကိုပေးသလားပေးခြင်းနဲ့နေရာပေးလှုပ်ခြင်းတိုင်းကိုလှုပ်ဖျားနဲ့ပတ်သက်ရင်မပေးဖျားနဲ့မှန်လာပြန်စစ်ရမယ်ပြီးတော့ဒူးစရိုက်ထဲမှာကျင့်လေသလားပြန်စစ်ရမယ်ကိုလှုပ်တဲ့လုပ်ငန်းရောဖျားအရှိမတန့်ရှင်းပြီးဖြောင်းမှတ်သလားဖျားအရှိမကောင်းကြီးရမယ့် channel တွေကိုကျွန်တော်တို့ရောက်နေဖို့လိုတယ်တကယ်ငွေကြီးနဲ့ပတ်သက်တဲ့ကောင်းကြီးမင်္ဂလာတွေကိုတကယ်လာခြင်းရင်က
ကောင်းကြီးစီးစင်းလို့ရတဲ့လမ်းကြောင်းမှာတော့ကိုနေနေဖို့လိုတယ်အဲ့ဒါမှအဲ့ထဲမှာမျောပါသွားမှာလမ်းကြောင်းမရင်တော့မရမဟုတ်ဆိုးမတယောက်ကအီလီရှဲစီကိုလာတယ်အီလီရှဲစီကနေပြီးတော့ကျွန်တော်တဲ့အကျွေးကြည့်ခြင်းတယ်ကျွန်မအကျွေးကြည့်ခြင်းတယ်ကျွန်မ sorry ကျွန်မအကျွေးကျွန်မရဲ့အကျွေးရှင်ကကျွန်မသားနှစ်ယောက်ကိုအကျွေးမပေးလို့လာသိပြီတင်းဘွားမှာအကျွေးရှင်ကဘာတွေသိမ်းတော့မယ်လို့ကြုံနေရတယ်အဲ့ဒါခါတိလာအချိန်အစင်ရောက်သွားပြီခါတိလာအချိန်အစင်ကအကျွေးမဆက်နိုင်တော့အသိမ်းခံရတော့မယ်အဲ့ဒီအစစ်မှာမုတ်ဆိုးမကအီလီရှဲကိုပြီးတော့အီလီရှဲကဘာပြောလဲဆိုတော့ငါဆူတောင်းပေးမယ်လို့မပြောမင်းအိမ်မှာဘာရှိလဲလို့ပြောတယ်။အကျမအိမ်မှာစီရှိတယ်။အဲ့ဒီကျအဲ့ဒီစီကိုသွားရောင်းလို့ပြောတာ။အဲ့ဒီစီကတန်ဖိုးရှိလို့။တန်ဖိုးမရှိတဲ့စီကတော့ရောင်းလို့မရဘူး။အဲ့ဒီဒီမုံဆိုးမှတန်ဖိုးရှိတဲ့ဟာကြတော့ဖွက်ထားပြီးအကျွေးရှင်ကိုကြတော့အကျွေးပြန်မပေးဘူး။အကျွေးရှင်ကိုအကျွေးမပေးဘဲနဲ့ဖခင်ရဲ့ကောင်းကြီးစီစဉ်မှုကိုဆူတောင်းခြင်းနဲ့ထိုင်ဆောင်နေဆိုရင်သင်ဟာလမ်းကြောင်းမှားနေတယ်။ဖះဘာအရင်ပေးခိုင်းလဲဆိုတော့အကျွေးအကုန်ပြန်ဆက်ခိုင်းအရင်ဆုံးဘာဖြစ်လို့ဆိုတော့ဖះသခင်ပေးတဲ့ကောင်းကြီးမင်္ဂလာချီးငါသောသူမဖြစ်ဘဲနဲ့သူတပားကိုချီးငါပေးရတဲ့သူဖြစ်မယ်လို့ပြောတဲ့အတွက်ဒီ anointing ကပေးတဲ့နေရာမှာဖြစ်တဲ့အတွက်သင်ဟာယူထားတဲ့အဆင့်မှာရောက်နေရင်ဘာပြန်လုပ်ရအောင်လဲကျွန်တော်တို့လမ်းချောင်းပြန်ပြောင်းဖို့လိုအပ်တယ်ဘလောက်ထိလမ်းချောင်းပြောင်းမလဲဆိုတော့အိမ်မှာရှိတဲ့တံပိုးကြီးတဲ့စီကိုမနှမျောပဲရောင်းပြီးတော့ကိုအကျွေးဆက်ပြီးတော့ကောင်းကြီးကိုမျောရမယ်တချို့ကကောင်းကြီးကိုလမ်းကြောင်းအမှားကြီးမှာမျောနေတယ်အဲ့ဒါဆိုခတ်တယ်လမ်းကြောင်းမှားပြီးကောင်းကြီးမျောရင်ကျွန်တော်တို့ခတ်တယ်ဟဲ့ဘာလို့ရမလဲဆိုတော့နှစ်မျောတော့နှစ်မျောမှာပါဒီစီကိုဒီစီကတန်ဖိုးရှိတယ်မုတ်ဆိုးမအတွက်ဒါပေမဲ့လေအေးဒီရဲ့အေးဒီရှဲကသွားအိုးတွေကိုပတ်ဝန်းကျင်မှာသွားငါပြီးတဲ့ခါမှာအဲ့ဒီအိုးတွေကိုစီကိုလောင်းထက်ပြီးတဲ့ခါမှာဒီစီကိုရောင်းပြီးတော့ဘာလို့လို့ပြောလဲဆိုတော့အကျွေးဆက်ရောင်းပြီးတော့စီးပွားရေးလုပ်လို့မပြောရောင်းပြီးအကျွေးဆက်တချို့ကရောင်းပြီးတော့အန်က financial management တော်တယ်ဆိုတော့ financial management skills တွေကိုထုတ်ပြီးတော့အကျွေးမဆက်ဘဲနဲ့စီးပွားရေးထပ်လုပ်ရင် तू ကကောင်းကြီးရမယ်လမ်းကြောင်းနဲ့မဝင်လာဘဲနဲ့ကောင်းကြီးမင်္ဂလာမဖြစ်တဲ့လမ်းကြောင်းပြန်သွားလိုက်တာ ਨੇ အတူတူပဲတော့ဖခင်ကဘာအရင်လုပ်ခိုင်းလဲဆိုတော့သူ့ရဲ့ multiply သူ့ရဲ့ anointing တကယ်ခံစားခြင်းရဲ့overflow ဖြစ်တဲ့ကောင်းကြီးမင်္ဂလာကိုတကယ်ခံစားခြင်းရင်ကျွန်တော်တို့ဟာနှုတ်ကပတ်တော်ကကောင်းကြီးပေးလို့မရတဲ့လမ်းကြောင်းမှာမနေနဲ့အကျွေးကိုအကုန်ဆက်ပလိုက်တယ်။အင်းဒီရှာမိုးဆိုးမောက်တိတ်ချမှာအဲ့ဒါကိုစီးပွားရေးမလုပ်နဲ့တော့အကျွေးဆက်တယ်။ပတ်စံရရတယ်ဆိုတော့မိုးဆိုးမောက် business ပြန်လုပ်မှာဆိုလို့မလုပ်နဲ့တော့အကျွေးအကုန်ဆက်ပြီးမှပဲမင်းနဲ့မင်းသားစားဖို့အတွက် business လုပ်တယ်။အာတိတ်ချနားလိုက်လို့လေ။အရင်ဘာလို့ခိုင်းလိုက်တော့လေ။အရင်ဆုံးသူအကျွေးဆက်ခိုင်းပြီးမှပဲမင်းနဲ့မင်းသားစားဖို့အတွက်စီးပွားရေးလုပ်ပါတယ်စီးပွားရေးအရင်မလုပ်နဲ့ဘူးဒီရတဲ့ငွေကိုကောင်းကြီးမင်္ဂလာဖြစ်မဲ့လမ်းကြောင်းပြန်လာဖို့အတွက်အကုန်ဆက်ပလိုက်မရှိတော့ရင်လည်းပြဿနာမရှိဘူးဘာလို့အကျွေးချိန်ပြီဆိုရင်ကောင်းကြီးရဖို့အတွက်လမ်းကြောင်းလေးလာပြီအားကြောင့် financial freedom တကယ်လို့ချင်ရင်တမာတရားနဲ့ကျွန်တော်ကတင့်မှတ်ဖို့လိုတယ်နှုတ်ကပတ်တော်ကသွန်သင်တဲ့လမ်းကြောင်းလေးကိုတကယ်လာဖို့လိုတယ် Amen ကောင်းကြီးမင်္ဂလာတကယ်ခံစားခြင်းနဲ့လမ်းကြောင်းလေးကိုလာခြင်းနောက်တစ်ခုကလေဖျားသခင်ရဲ့ဗိသိက်ကသူအမီးမဖြစ်ပဲခေါင်းဖြစ်တာအမီးဘဝကိုစွန့်ပစ်နိုင်ဖို့လေဆုံးဖြတ်ချက်ချဆုံးဖြတ်ရမယ်ကျွန်တော်တို့ရဲ့လေဒီကျမ်းစာကဖျားသခင်ပေးတဲ့ကောင်းကြီးမင်္ဂလာသူကလေသူကကြွယ်ဝခြင်းမှာနောက်ဆုံး class ဖြစ်တယ်နောက်ဆုံး worthy class ဖြစ်တယ် rich မဟုတ်ဘူးနော်သူကတကြွယ် classအာဗြဟံတို့ကလောကလုံးဝဟိုအသေးစားစီးပွားတွေလုပ်နေတဲ့တမားတွေမဟုတ်ဘူးကျွန်တော်တို့ကသာကိုလုပ်တဲ့လုပ်ငန်းနဲ့ဖတ်တဲ့ကျမ်းပိုက်ကတိတ်မကြိုက်ဘူးဖတ်တဲ့ကျမ်းစာနဲ့ကိုဖတ်နေတဲ့အာဗြဟံတို့ဣသရေလတို့ကတကယ်တကယ်ဟိုဘီလီယံနေကြီးတွေကိုကပြီးတော့ဝန်ခံနေတာအမီးရနေဝန်ခံနေတာကျတော့ဘာလုပ်ဖို့လို့ဆိုစိတ်ကူကနေစပြောင်းရမယ်ချက်ချင်းတော့ပြောင်းသွားမှာမဟုတ်ဘူးလေသူကအဲ့ဒီနေရာကိုကိုကအဲ့ဒီ step တွေကိုလာခြင်းနဲ့ဆန္ဒရှိရတယ်။အဲဘာလို့စိတ်ကူးကနေစပြောင်း Hey ငါအမီးမလုပ်ပဲငါခေါင်းလုံးမဲ့သူဖြစ်တယ်။အရင်ဆုံးအတွေးခေါ်စပြောင်း။ပြီးနှုတ်ကဝန်ခံတာပြောင်းရမယ်။ Hey ငါအမီးမဖြစ်ပဲခေါင်းဖြစ်မယ်။ငါနှုတ်ကနေစဝန်ခံမယ်။အဲ့ဆိုနှုတ်ရဲ့အသီးကိုစရှာအသက်တည်ခြင်းနဲ့ရှင်ခြင်းကိုအစိုးရ။အဲ့ပြောထုတ်ရမယ်။ပြီးတဲ့အခါ6နောက်ကလည်းလိုက်ရမယ်။အဲ့တော့အာဗြဟံကိုဘုရားဘာအရင်ပြဆိုတော့မင်းအခုမြင်သမျှတော့မြေတစ်ပြင်လုံးအရင်ဆုံးဘာဖြစ်ရမလဲ။ကျွန်တော်ရဲ့ imagination ကိုပြောင်းပြရမယ်။အရင်ဆုံးမြင်ငါအမီးမဟုတ်ငါအမီးမဟုတ်တဲ့အတွက်ငါဒီနေ့
လုပ်ငန်းတွေကိုပိုင်ဆိုင်တဲ့နယ်မြေကိုငါပြောင်းပြောင်းမပြောင်းရင်ငါဒီကျန်းစာတွေဝန်ခံနေတာငါဝန်ခံပြီးဗစက်ကပဲဝန်ခံပြီးလက်ကတကယ်မရပဲဖြစ်လိမ့်မယ်အတွေးထဲမှာစပြီးငါအမီးမဖြစ်ပဲခေါင်းဖြစ်မယ်တည့်ရမှာမျိုးသမီးတယောက်ကတထေးအလုပ်ထုတ်လို့ဆိုပြီးတော့ပါစတာရှီလာပြီးဆူတောင်းခံပါစတာကပြောတယ်မဆူတောင်းပေးရမလဲဆိုကျွန်မအလုပ်ထုတ်ခံရတယ်တဲ့အလုပ်ပြန်ရဖို့ဆူတောင်းပေးပါဆိုပါစတာအဲ့ဒါဆိုငါမတောင်းပေးဘူးဟာမရဘူးလေအလုပ်ထုတ်ခံရတယ်အလုပ်လိုချင်လို့ပြန်လာတောင်းပါဆိုမရဘူးတဲ့မင်းဘာလုပ်တက်လဲအေးအေးလီရှဲလို့ပဲမင်းအိမ်မှာဘာရှိလဲမင်းဘာလုပ်တက်လဲရတယ်စတယ်အဲ့နဲကျွန်မကကူကီးဖုတ်တက်တယ်ကျွန်မအိမ်မှာအော်ဗန်ရှိတယ်ဆိုတာနဲ့မင်းအခုချက်ချင်းဂျုံသွားဝယ်ပြီးတော့တဲ့အဲ့အော်ဗန်ထဲမှာကူကီးလုပ်ပြီးတော့မင်းကုမ္ပဏီမှာရှိတဲ့သူတွေသွားကြွေးဆိုကုမ္ပဏီမှာရှိတဲ့သူတွေသူသွားကြွေးတာအားလုံးကကြိုက်တယ်သူအလုပ်ထုတ်တဲ့ကုမ္ပဏီနော်အားလုံးကကြိုက်လို့အဲ့နဲပြန်လဲလာပြီပါစတာရှိပြန်လာပါစတာဒီတစ်ခေါက်ကြရင်မကြွေးနဲ့တဲ့ပြန်ရောင်းနဲ့အဲ့နဲကုမ္ပဏီကလူကမှားဆိုင်မှားဆိုင်နဲ့ဒီအမျိုးသမီးက3-4နှစ်နေတော့ပါစတာရှိကိုပတ်စံအထုတ်လိုက်နဲ့ဆယ်ဖို့တဖို့လာပို့ဟာဘာဖြစ်သွားလဲဆိုတော့ तू ကနောက်ဆုံးတဲ့ကြောင့်အိမ်မှာတနင်္ဂနွေနေ့တရက်ပဲ weekend ကြမှာအားရင်ဖုတ်စားတဲ့ oven လေးကတပတ်တရက်ဖုတ်စားတဲ့ oven လေးကသေးလို့ဆိုပြီးတော့အကြီးဝယ်လိုက်ရတယ်အကြီးကနေစိတ်ယုံကြီးထောင်လိုက်ရတယ်နောက်ဆုံးဒီအမျိုးသမီးကမီလီယံနာကြီးစင်းနေဝင်သွားတယ်အလုပ်ပြုတ်လို့ငိုပြီးမျက်ရည်နဲ့ဆူတောင်းလာခံလာဘေးအဆင့်သူပြောင်းသွားလေဆိုတော့သူဟာဖျားသခင်ကောင်းကြီးပေးလို့ရတဲ့ channel လေးကိုသူရွှေ့ပလိုက်တယ်အဲ့ဒါပါလဲဆိုတော့အမီးမလုတ်ပဲခေါင်းလုတ်မယ်ဘာလို့ဆိုဖျားသခင်ရဲ့ anointing ကခေါင်းကွာအမီးမာနေပြီဒီ anointing ကိုသုံးရတာအခက်ကျွန်တော်တို့မလုပ်ရမလို့ဆိုညီကောင်မောင်နှမများဟာစပြီးတော့ကျွန်တော်တို့ရဲ့မျက်စိတွေမှာစမြင်ရမှာငါခေါင်းဖြစ်တယ်ငါ့ကိုဘုရားခေါင်းမထားမှာရောတက်လို့ပဲရောက်သွားတာတော့ကျွန်ကျွန်ဆိုတာပိုဆိုးတယ်လစာမရှိဘူးကျွန်ဆိုတာလစာမရှိတဲ့ဘဝဖြစ်ပြီမဲ့သူ့ရဲ့အတွေ့အထိမှာငါအမီးမုံငါခေါင်းဆိုတော့သူကပေါတိဖာအိမ်မှာတော့သူကခေါင်းဆောင်လုပ်ရတယ်မင်းယူပါယုံနေပါတယ်ကတိုင်းပြည်ရဲ့ဘရင်နေပါတယ်ခဏထားအောင်ဟလားလောလောဆယ်ရောက်နေတဲ့နေရာမှာတော့ပေါတိဖာအိမ်မှာတော့လောလောဆယ်ခေါင်းအနေနဲ့တွေးအဲ့ပေါတိဖာအိမ်မှာသူအကောင်းဆုံးသူစက်ကပ်ပြီးလုပ်တဲ့အတွက်ပေါတိဖာတော်မှာအားလုံးစားတဲ့အစားကလွဲပြီးကျန်တာအားလုံးရောတက်ပဲတည်တယ်ခေါင်းဖြစ်လာတယ်အဲ့ဒီကနေပြီးထောင်ရောက်သွားတော့ထောင်မူကရောတက်လက်ထဲအပ်ထားတယ်နေရာတွေတခုမှမကောင်းတော့ကြားကျင်စရာမကောင်းတဲ့နာမည်တွေအိမ်မှာကျွန်လို့ရတယ်ထောင်ရောက်မင်းရောက်တဲ့နေရာမှာအမီးမဖြစ်ပဲခေါင်းဖြစ်တယ်ဘာလို့ရမလဲဆိုကိုယ့်ရဲ့ဘိတ်သိမ့်ခြင်း anointing ကို practice လုပ်ရအောင်ရောက်တဲ့နေရာမှာယုံကြည်ခြင်းကို practice လုပ်ရမယ်ဘိတ်သိမ့်ခြင်းကို practice လုပ်ရမယ်အဲ့ဒါနေဖျားနောက်တစ်ဆင့်ထပ်တိုးချဲ့ပြီဘယောက်လာလဲဆိုတော့ဖာရောနဲ့တွေ့ပြန်ပြီဖာရောနဲ့တမ်းမတွေ့ရအောင်အရင်ဆုံးပေါတိဖာနဲ့တွေ့ရတယ်ပေါတိဖာနဲ့တွေ့ပြီးတော့ထောင်မှုနဲ့တွေ့ရတယ်ထောင်မှုနဲ့တွေ့ပြီးမှဖာရောနဲ့တွေ့ရတယ်ဖာရောနဲ့မှလည်းအမီးမဖြစ်ပဲခေါင်းဖြစ်တယ်ဘာလို့ရတော့လဲဆိုတော့တိုင်းပြည်တစ်ပြည်လုံးကိုသူအုပ်ဆိုးလိုက်ရတယ်ဒါဟာဘာလဲဆိုရင်ကောင်းကြီးရမယ့် channel လေးကိုလာရမယ်ကျွန်တော်တို့ရဲ့အတွေးခေါ်တွေကိုပြောင်းရမယ်ကျွန်တော်တို့ဝန်ခံနေတာတွေကိုပြောင်းရမယ်ကျွန်တော်တို့ယုံကြည်နေတာတွေကိုပြောင်းရမယ်တတလုံးအမီးဘွားမှာပဲနေနေပြီအဲ့အမီးဘွားကိုဖះဖယ်ပေးတာတော့မှစိတ်တကြနေဆိုတာမမှန်သေးဘူးအာမင်ကျွန်တော်တို့ဟာငါအမီးမလုပ်ပဲခေါင်းလုပ်မယ်ငါအမီးမဖြစ်ပဲခေါင်းဖြစ်မယ်ဒီနေ့စပြီးစတွေ့ရစမြင်ရမယ်ဒါမှဖះသခင်ကောင်းကြီးပေးလို့ရတယ်ကျွန်တော်တို့ကနေပယ်တွေရောက်လာမှာကောင်းကြီးပေးလို့ရတယ်နေပယ်တွေရောက်လာဟာလေလုယာဟာလေလုယာအားလုံးပြောကြည့်အောင်ကျွန်တော်တို့ဒီအမီးမဖြစ်ပဲခေါင်းဖြစ်မယ်တဏှာရာမှာတော့တင်ခေါင်းဖြစ်နေပြီမိသားစုမှာလည်းခေါင်းဖြစ်ဖြစ်လောစေပတ်စံရှာရဲဆိုတော့မိသားစုမှာခေါင်းဖြစ်မှာဘေးမှာတခုတနေရာမှာတော့တင်ခေါင်းတင်ပေါတိပါအိမ်မှာခေါင်းဖြစ်နေလားเนาะရောသက်ဒီသားနဲ့ပြောမယ်ဆိုပေါတိပါအိမ်မှာလားထောင်မှာလားဘယ်နေရာလဲမသိဘူးဒါပေမဲ့တင်ဖာရောနဲ့တွေ့ရတော့မှမကြခင်ဟာလေလုယာရောက်တဲ့နေရာမှာတင်ဘာလို့ရမလဲတင်ရဲ့ခေါင်းဖြစ်ခြင်းဘိတ်သိက်ကို practice လုပ်များများတွေးခေါ်ကိုကျွန်တော်တို့ဟာပြင်ရမယ်စိတ်နေသဘောထားတွေကိုပြင်ရမယ်အာမင်အကျုံးဘာကနေစရလဲဆိုလို့ရှိရင်ကျောင်းတွေးရပြင်မယ်နှုတ်ကပြင်မယ်ကျွန်တော်တို့ခြိလှမ်းနေအာဗြဟံလိုပဲယောသတ်နဲ့စကားများနေတဲ့ဘဝကနေတဲကိုတခါတည်းဖြုတ်ပြီးတော့ဖျားပြတဲ့နေအောင်စလှမ်းလာတယ်ခြေထောက်ကလည်းလှမ်းရတယ်ယုံကြည်ခြင်းနဲ့အဲ့နေအောင်စသွားယုံကြည်ခြင်းနဲ့လှမ်းရတယ်အဲ့နေအောင်ဟာလေလုယာကျောင်းတကယ်ကောင်းချီးလိုခြင်းရင်ဖျားသခင် break through တကယ်လိုခြင်းဖျားနဲ့ဖျားရဲ့နှုတ်ကပတ်တော်နဲ့မညီတဲ့လမ်းကြောင်းနေရာနေကျွန်တော်တို့ကတဆင့်ချင်းစီထွက်လာချက်ချင်းထွက်ဖះချက်ချင်းထွက်ခိုင်းတဲ့ဟာတန်းထွက်အပြစ်ထဲမှာတော့မနေနဲ့လူစိုက်ထဲမှာတော့မနေနဲ့အကျွေးထဲမှာတော့မနေနဲ့ထွက်ခဲ့လုံးဝဟာလေလုယာ
ဒါဆို break through တွေလာတော့တင်တစ်ချိန်ကဝင်ခံတဲ့ကောင်းကြီးတွေကအခုကြာလာတော့ဘာလို့ဆိုတော့တင်လမ်းချောင်းမှန်သွားလေလမ်းချောင်းမှန်နေလေ तू ဟုံးတိုင်းစီးစင်းလို့ရတယ် hallelujah ဒါအခုဒီမှာဘာတွေ့ရလဲဆိုတော့တရားသူကြီးအခန်းကြီး6ဟာ Israel တွေကဘုရားနဲ့မမှန်ကြဘူးဘုရားနဲ့မမှန်ဘဲနဲ့သူတို့ဘလောက်ဆူတောင်းတောင်းဘုရားကိုအုံငုံဘူးဘုရားကောင်းကြီးပေးလို့မရအဲ့ဘုရားနဲ့သူတို့အဲ့လိုမျိုးအချိန်တွေကြုံတဲ့အချိန်မှာဘုရားသူတို့လူမျိုးတွေကိုတနာလို့ဘုရားလွတ်မြောက်ခြင်းအတွက်အဖြေပေးတယ်အဲ့ဒါဘာလို့လဲဆိုဂီတောင်းဖြစ်တယ်အဲ့တော့ဘုရားအသင်ကိုကောင်းကြီးပေးမယ်ဆိုရင်အဖြေပေးရနေလာလေးရှိတယ်ဆိုတော့တခါလေဓာတ်ရိုက်ဘုရားအဖြေပေးတာရှိတယ်လို့ခါလေဘုရားသူ့လူတွေကနေတဆင့်လာတယ်ကြောင့်ဘုရားရဲ့ prophet ဘုရားလူကိုဘဝနေငင်းပယ်ခြင်းဟာဘုရားသခင်ရဲ့ movement ကြီးကိုငင်းလိုက်တာ ਨੇ တူတယ်ကြောင့်ဘုရားကဘာပြောလဲငါ prophet တွေကိုကြောက်ခဲနဲ့ပောက်တယ်ငါ prophet တွေကိုတတ်တယ်ငါ prophet တွေအသွေးအသွေးအဲ့ဒီမျိုးကချိန်ချင်းခံရမယ်အဲ့ဒီမျိုးကအမင်္ဂလာရှိတဲ့မျိုးပဲတဲ့ဘာဖြစ်လို့လဲဘုရားသခင်အလိုလိုချင်တာကိုသူတို့ညင်းကြတယ်ဘုရားက Israel တွေကို Midian လက်ကကယ်ဖို့အတွက်ဂီတောင်ကိုလွှတ်တယ် Israel တွေကိုအဲခုတူကနေလွတ်ဖို့အတွက်ဘုရားကမောရှေကိုလွှတ်တယ် Israel တွေကငိုနေပြီစိတ်သက်တွေကြားနေပြီဘုရားကအဲ့ဒါနဲ့ငါလူတွေကိုတနာလို့တဲ့စင်းလာတယ်စင်းတော့အွန်ဂိုလာကအီဂျစ်မှာသူကအီဂျစ်မသွားဘဲနဲ့အာရတ်သွားတယ်ဘုရားမသိရင်လိန်ပြန်မရှိလာကြတယ်ตั้วจินน่ะก็อีจิตก็หลูดิชูตั้วจินน่ะだใบแม้พะอารัตยောက်ตั้วดิอ่ะลีจ้องมาลงว่าโหยาติอุรุไม่ก้าวโหลเลยมาซึนตั้วน่ะหมอบพะทะคินอ่ะอารัตมาบดุตั้วตุ่ยเลยซอฮอรัตสู่ดาอารัตมาชื่อฮอรัตตองอ่ะไอ้ฮอรัตก็อารัตตองไอ้ตองมาอารัตมาอีจิตชื่อเนี่ยอีจิตก็นี่ดิแม้เปนเลนิโอกู้บิดาเนี่ยโหบักโกยောက်ตาเนี่ยไอ้มาอารัตดอชื่อเอเรเบียนดอบ่ไอ้มาฮอรัตตองตีนาตองเลยชื่อအဲ့ဒီတောင်မှာမောရှိကဖျားနဲ့မီးလောင်နဲ့ချုပ်မှာတွေ့မီးလောင်နဲ့ချုပ်မှာတွေ့ဖျားနဲ့မောရှိမောရှိဖျားကဘာပြောလဲဆိုတော့ငါလူတွေရဲ့ငိုကြွေးခြင်းအတန်ငါကြားလို့ဆင်းလာပြီတဲ့ဟာကိုတော့ကျွန်တော်မငိုဘူးလေမင်းမငိုပေမဲ့မင်းသွားငါကိုစားသွားငိုတာဟိုမှာငိုတာဒါပေမဲ့မောရှိကကိုစားသွားIsrael ရဲ့ကြေတနာတွေအားလုံးရဲ့အဖြေကဘုသူ့လက်ထဲမှာရှိနေရလဲမောရှေလက်ထဲမှာရှိနေရတယ်။သူဘုရားမှာဖျားသခင်ရဲ့အတန်ကိုယူလာတဲ့ဖျားသခင်ရဲ့ prophecy ကိုယူလာတဲ့ဖျားရဲ့ revelation ဗျာဒိတ်ဖွင့်ပြချက်ကိုယူလာတဲ့ဖျားရဲ့ power ကိုယူလာတဲ့လူကိုညှင်းပယ်ခြင်းလက်မခံခြင်းဟာဖျားသခင်တင့်ကိုကေနှုတ်မဲ့အဖြေကိုညင်းပလိုက်ခြင်းနဲ့တူတယ်။ဖျားမောရှိကိုလွတ်ပေးတယ်။ဖျားဂီတောင်ကိုလွတ်ပေးတယ်။ဖျားယောရှုကိုလွတ်ပေးတယ်။အဖြေကသူ့အထဲမှာရောက်နေတယ်။ကြောင့်မုတ်ဆုံးမှသူအကျွေးကြည့်ဘူးတဲ့သူဘုသူရှိလာတယ်။အီလီရှဲစီလာတယ်။အဖြေကအီလီရှဲစီမှာရှိနေတယ်။အီလီရှဲကအကျွေးအရှင်ဆပ်ပလိုက်။ပြီးမှမင်းနဲ့မင်းသားစားဖို့အတွက်ဆက်ပြီးတော့စီးပွားရေးဆက်လုပ်ပါအဲ့ဒီအချိန်မှာဒီမုတ်ဆိုးမရဲ့အကြောင်းတော့ထဲ့မရေးပြိမဲ့ဒီပြဿနာကိုရေးထားကြီးအချိန်တွေကိုရေးထားခြင်းဟာဒီမုတ်ဆိုးမမိသားစုကကောင်းကြီးဖြစ်သွားတယ်။ဖခင်ရဲ့အလိုတော်ဒီအကျွေးလမ်းကြောင်းမှမနေစေချင် Financial Freedom ရစေချင်တယ်။ဒါကျွန်တော်တို့ဘာလုပ်ရမလဲဆိုတော့အဲ့ဒီဘဝကိုလုံးဝမနစ်တပ်ပါနဲ့။အဲ့ထဲမှာဆက်ပြီးတော့လည်းကျွန်တော်တို့မနေပါနဲ့လို့အရောက်တိုင်းအောင်အားပေးခြင်းတယ်။အာမင်။အာမင်။ Hallelujah ။ Hallelujah ။ဒါဆိုရင်ဖခင်သခင်ကကျွန်တော်ယောလအနာဂတ်ကြောင်ပြန်သွားရအောင်ယောလနာဂတိကျမ်းအခန်းကြီးတက်အငယ်6မှာအခန်းကြီးတက်အငယ်6ဘောဇင်ပူတော်တက္ကာနဲ့သွန်လောင်းရာပူဇော်တက္ကာသည်ထာဝရဘုရား၏အိမ်တော်၌ပြည့်၏ထာဝရဘုရား၏အမှုတော်ဆောက်ယေပရောဟိတို့သည်ငိုကြွေးညီတန်းကြ၏လေဒီပြက်ဤမြေဒီညှိုးငယ်ဤစပားလည်းပြက်ဤခြိုသောစပြည့်ဤကုန်ပြီစီလည်းလျော့ပြီလေလုံသောသူတို့လေ၌ရိတ်သောအသီးနှံပြက်သောကြောင့်ဂျုံစပားနှင့်မူရောစပားအထွတ်ရှက်ကြောက်ခြင်းရှိကြလော့ဥယင်ကိုပြုစုသောသူတို့မြည်တမ်းကြလော့စပြည့်နွယ်ပင်သည်ညှိုးနွမ်းဤတင်မောတဖန်းပင်လည်းတွေးချောက်ဤတလဲပင်စွန်ပလုံးပင်ရှောက်ချိုပင်မှစပြည့်တောတပင်ရှိသည်များတို့သည်ညှိုးနွမ်းကြဤအကယ်စင်စစ်လူသားတို့၌ဝမ်းမြောက်စရာအကြောင်းသည်တွေးချောက်ဤလူတွေရဲ့ business ဘာဖြစ်သွားပြီလဲ bankrupt ဖြစ်သွားပြီ
Israel ရဲ့စီးပွားရေး bankrupt ဖြစ်သွားပြီ။သူတို့ရှိမှာ financial crisis ရောက်လာတယ်။ဘေးကနေစတယ်ဆိုတော့ဗိမာန်တော်မှာတဲ့စားစရာပြတ်သွားတယ်။ဖျားသခင်ရဲ့ယေဘရဟိတ်ရှိမှာစားစရာပြတ်သွားတယ်။ဖျားသခင်ရဲ့နိုင်ငံတော်မှာစားစရာစပြတ်လာတယ်။အဲ့ဒီကစတယ်။အဲ့ဒီကနေသူတို့စလာတာ။အဲကြောင့်ဖျားသခင်ကလေဟဂဲအနာဂတ်ကျမ်းမှာဟဂဲကိုဘာပြောရလဲဆိုတော့ prophet ပြုခိုင်းရတယ်။ဘာပြောရလဲဆိုတော့ Israel တွေကဘာဘူးလုံကနေပြန်လာတဲ့အခါမှာ Jerusalem မှာဗိမာန်တော်စောက်တဲ့အခါမှာဗိမာန်တော်ကမပြီးသေးဘူးသူတို့ကတော့သူတို့အိမ်ထဲအာယုံဆိုင်တယ်ဖျားနိုင်ငံတော်သူတို့အာယုံမဆိုင်ဘူးသူတို့မိသားစုပဲသူတို့အာယုံဆိုင်တယ်ဖျားနိုင်ငံတော်အာယုံမဆိုင်ဘူးကြောင့်ဖျားကဘာပြောရလဲမင်းတို့ကတော့အိမ်အမိုးနှစ်ထပ်ရှိတဲ့အိမ်နဲ့နေပြီးငါအိမ်ကြတော့ပြတ်နေတယ်ဖျားကစပြောလာတော့ဟဂဲကထားပြီးတရားဟောတယ်ဘာဖြစ်တာလဲဆိုတော့ကျွန်တော်တို့ဟာဖျားသခင်ရဲ့နိုင်ငံဒီနေ့ Israel လူမျိုးတွေဘေးအချိန်မှာသူတို့ရဲ့နိုင်ငံဟာ bankrupt ဖြစ်လာလဲဆိုဖျားသခင်ရဲ့နိုင်ငံမှာစားစရာပြတ်တဲ့အချိန်ဖျားရဲ့နိုင်ငံတော်ဟာဆက်ပြီးအလုံးမလုံးတော့တဲ့အချိန်ဖျားနိုင်ငံတော်ဟာဆက်ပြီးမလှုပ်ရှားဖြစ်တော့ဖျားနိုင်ငံတော်ဟာရက်သွားပြီအဲ့ဒီအချိန်မှာလေမာလဲဘာတွေပြတ်ကုန်ပြီလဲသူတို့ရဲ့ဆိုင်ပြိုးတီးတယ်လုပ်ငန်းအကုန်လုံးကရပ်တန့်ကုန်တယ်ဒါကြောင့်ဟာနာကိုဘုရားသခင်ကကလေးမပေးဘူးဘာဖြစ်လို့လဲဆိုဘုရားအိမ်တော်မှာကလေးပြတ်သွားလို့ဘုရားအိမ်တော်မှာစက္ကမဲ့သူမရှိတော့ဘူးဘုရားနိုင်ငံတော်မှာစက္ကမဲ့သူမရှိတော့တဲ့အချိန်မှာဟာနာရဲ့အိမ်မှာလည်းကလေးမရတော့အဲ့ဒါဟာနာကဘာတွေ့ပါလဲဆိုတော့ဒီအိမ်ရဲ့စက္ကမဲ့သူကိုကျမမွေးပေးပါရစေလို့ဆုံးဖြတ်ချက်ချလိုက်တဲ့အချိန်မှာဟာနာကစက္ကမဲ့သူလည်းပေးခွင့်ရတယ်သူ့အိမ်မှာလည်းကလေးရတယ်ဖះညတယ်အမြင်တယ်စက္ကဖို့ပဲတင်းကိုထောက်ပံ့ချင်တာမဟုတ်ဘူးပါဝင်ဖို့ပဲဖះပေးချင်တာမဟုတ်ဘူးတင်းထွက်လည်းပြန်ပေးတယ်ဖះကျွန်တော်ပေတရုကရှင်းတယ်ဖះနောက်လိုက်လာချင်းကိုတော့ကျွန်တော်ဘာရမလဲဆိုတော့မင်းကငါနိုင်ငံတော်အတွက်ပဲမင်းကစက္ကခွင့်ရမှာမဟုတ်ဘူးမင်းအိမ်မင်းမိသားစုဟာလည်းအစတရာတော့အကျိုးရမယ်ဒါဒါပဲဖះနဲ့ပတ်သက်ရင်ဖះကအမြဲတမ်းကောင်းကြီးပေးတယ်ဖះသခင်ဖြစ်တယ်အဲ့ဒါနဲ့သူတို့ဟာပြဿနာဖြစ်ပြီ Israel နိုင်ငံဟာ bankrupt ဖြစ်သွားပြီ financial crisis ရောက်သွားပြီဒီချိန်မှာတို့ဒီနယ်ပယ်ကနေလွတ်မြောက်ဖို့တို့ဘာပြန်လုပ်ရတော့မလဲဒီနယ်ပယ်ကနေပြန်လွတ်မြောက်ဖို့အတွက်ကျွန်တော်အခန်းကြီး1ဟောအခန်းကြီး1အငယ်19ကိုဆက်ကြည့်ရအောင်အငယ်19မျိုးစေးတို့ဒီမြေဆိုင်အောက်မှာပုတ်ကြပြီစဘာပြတ်တော့ကြောင့်စပကြီးတို့ဒီတက်ကြပြီဘန္နာထိုက်တို့ဒီပြိုကြပြီပြိုကြဤဒီမှာဘာဖြစ်သွားပြီလဲ bankrupt ဖြစ်သွားပြီ bankrupt ဖြစ်သွားပြီတရိษံတို့ဒီအလုံးမြည်တန်းကြဤနွားစုတို့ဒီကြက်ဆားရအယံရှိတို့ကြောင့်ပင်ပန်းကြဤတိုးစုတို့လည်းတေကြပြီအိုးထာဝရဖျားကိုရောကိုအကျွန်ုပ်တို့ဟစ်ကြော်ပါဤတော၌ကြက်ဆားရအယက်ကိုမီးရှို့ပါပြီတောသည်ပင်လို့ရှိသည်များဒီမီးရှံလောင်းပါပြီတောသားရတို့ဒီလည်းကိုရောကိုဟစ်ကြော်ကြပါဤမြေကြီးခန်းချောက်ပါပြီတော၌ကြက်ဆားအယက်တို့ဒီမီးလောင်ပါပြီဘာဖြစ်ကုန်လဲသူတို့ရဲ့စီးပွားရေးတွေဈေးတွေလုပ်ငန်းတွေအကုန်မီးလောင်ကုန်ပြီ။အလကားလောင်လာမဟုတ်ဘူး။လူတွေဖျားပဲပြန်လဲလာဘူးဖြစ်တယ်။မလောင်ရင်လည်းမလဲတော့ဘူးသူတို့က။လောင်သွားတော့လည်းလှည့်သွားတာပေါ့ဖျားပဲတခါလေ။နှမျောတော့လည်းနှမျောစရာဒါမဲ့လေ။ဒါမှပဲဖျားပဲလှည့်။အေလီယာလက်ထက်မှာအေလီယာမိုးမရွာဘူးသူဆူတောင်းလိုက်တာ။အေလီယာခက်တီတီပဲ။အေလီယာမိုးမရွာဘူးဆုတောင်းပြီတခါလဲကြော်ညာလိုက်တယ်ငါဆုတောင်းလာတယ်တဲ့မိုးမရွာဘူးတဲ့ငါအခွင့်ရှိပြီမိုးမရွာဘူးတဲ့ဟာတနိုင်ငံလုံး bankrupt ဖြစ်သွားတာအဲ့ဒါအေလီယာကြောင့်တော့ကြော်ပြပြမယ်မြေကြီးမှာ bankrupt ဖြစ်တာလေ prophet မပါပဲမဖြစ်ဘူး prophet တခုခုလုပ်ထည့်လိုက်တာအေလီယာကတခါလဲမိုးရွာမဲ့ရေလမ်းကြောင်းတခါလဲပိတ်ထားလိုက်တာဘလောက်တော့အကြာကြီးဆုတောင်းရတာနော်စူးစားပြီးဆုတောင်းလိုက်တာတဲ့သုံးနှစ်ခွဲမိုးမရွာတော့ဘူးတဲ့နိုင်ငံမှာအစာခေါင်းပါသွားဒါမဲ့အေလီယာတော်သေးတယ်တော်ဖိတ်သိရှိတယ်အော်ဘဒီကအေလီယာကိုဘာပြောလဲဆိုတော့ဘယင်နဲ့တွေ့မယ်လို့သွားပြောတော့ဘယင်ကဘာပြောလဲဆိုလို့ဟုတ် sorry အော်ဘဒီကဘာပြောဆိုတော့အေလီယာနဲ့တွေ့မယ်ပြောပြီးခဏနေပျောက်သွားအောင်မယ်ဒါမဲ့အေလီယာနော် prophet ပဲပြောတာမဟုတ်သူကပျောက်သွားတဲ့ဖိတ်သိတယ်ရှိတယ်သူဘယ်နာမှမသိရဟိုရောက်လိုက်ဒီရောက်လိုက်ပျောက်တယ်သူတို့မသိရမဟုတ်ရင်သူကအာဟတ်ကအေလီယာကိုရှာတယ်အေလီယာကိုတင်းနေတယ်အေလီယာဆူတောင်းကြကြောင့်နိုင်ငံ bankrupt ဖြစ်သွားတာဒါမဲ့အဲ့ချိန်မှာပဲဘာလို့လို့ရပြီလဲဖျားပဲရက်မဲ့သူ ਨੇ ဘာလာပဲရက်မဲ့သူကအဲ့မှာအဖြေပေါ်တာ
မဟုတ်ရင်တိုင်းပြည်ရလေဟိုလိုလိုဒီလိုလိုမပြတ်သားဘူးယုံကြည်သူတွေလည်းမပြတ်သားဘူးမယုံကြည်သူတွေလည်းမပြတ်သားဘူးမယုံကြည်သူတွေလည်းဘယ်တော့မှဖျားပဲလှဲ့မှာမဟုတ်အခုကြမှာဘာလဖျားလားထာဝရဖျားဖျားဖြစ်သလားလာဆိုပြီးအဲ့ချိန်မှာပဲမီးခေါ်လို့ရကောင်းကင်ကမီးကျတဲ့အချိန်ကအများကြီး bankrupt အချိန်မှာပဲဖြစ်တယ် hallelujah ကောင်းကင်ကမီးကျတာနိုင်ငံမှာခေါင်းပါပြီးကျက်သွားပြီးပြဿနာတက်မှာပဲအဲ့မှာစပြီးကောင်းကင်မီးကျတယ် revival အာမင်လူတွေပြောင်းလဲလူတွေရဲ့အထက်ဆာငတ်ခြင်းတွေဖျားနဲ့ပတ်သက်ပြီးပြတ်သားခြင်းတွေအဲ့မှာပေါ်လာတာဒီမှာဘာဖြစ်ပြီလဲဆိုတော့တိုင်းပြည်မှာဘလောက်တောင်ပြဿနာတက်လာပြီလဲဆိုတော့တိုင်းပြည်မှာအခန်းငယ်19မှာတိုးစုလို့လည်းတည်ကြပြီးထာဝရဘုရားကိုရောကြီးကျွန်ကိုရောကိုကျွန်တို့တို့ဟစ်ကြပါပြီတောနိုင်ကျက်ဆားရအရက်တို့ကိုမီးရှို့ပါပြီတောသပင်တို့ကိုမီးလောင်ပါပြီတောသားရတို့ဒီလည်းကိုရောဟစ်ကြကြပြီမြေခန်းချောက်ပါပြီတောနိုင်ကျက်ဆားရအရက်တို့ဒီလည်းမီးလောင်ပါပြီလုပ်ငန်းတွေအကုန်လုံးမီးလောင်ပျက်စီးအကုန်လုံးပျက်စီးကုန်ပြီကောင်းပျက်စီးကုန်အဲ့ဒါလည်းဘာဖြစ်ပြီလဲဆိုအခန်းငယ်နှစ်မှာဇီးယုန်တောင်ပေါ်မှာတပို့မဟုတ်ကြလို့တန်ရှင်းသောတန်ရှင်းသောငါတောင်ပေါ်မှာတတိပေးသောအတံကိုပြူကြလို့ပြည်သူပြည်သားအပေါင်းတို့သည်တုန်လှုပ်ကြစေအကြောင်းမူကားထာဝရဘုရား၏နေရည်သည်လာ၍နီးပြီဘုရားအဲ့ဒါတတိပေးလိုက်တာနိုင်ငံမှာ bankrupt ဖြစ်တဲ့အချိန်မှာဘုရားရဲ့နေရည်နီးလာပြီအခုနိုင်ငံမှာလေ crisis ဖြစ်တယ်ကမ္ဘာမှာလည်း crisis ဖြစ်လာကဘာမှာလဲ crisis ဖြစ်လိမ့်ကဘာမှာတကယ် crisis ဖြစ်လာရင်ဒါဘုရားသခင်ရဲ့နေရနီးပြီလို့ဘုရားအတန်ပေးတာအခန်းငယ်7ကိုဖတ်ရအောင်အခန်းကြီးနှစ်အခန်းငယ်7တို့ပြေထာဝရဘုရားမိန်တော်မူဒီကယခုတွင်အစာရှောင်ခြင်းငိုကြွေးမြည်တမ်းခြင်းတွေတကွစိတ်နှလုံးအကျွေးမဲ့နဲ့ငါထံတို့လာကြလောအဝိကောမစုပ်ပဲနှလုံးကိုစုပ်ရတင်တို့ဖျားခင်ထာဝရဘုရားထံတော်သို့ပြန်လာကြလို့ချစ်တနာခြင်းမေတ္တာဂရုဏာနဲ့ပြည့်စုံရေးစိတ်ရှိသောသဘောအလုံးကျေးဇူးပြုခြင်းသောသဘောအပြစ်ပေးခြင်းကိုနောင်တရတတ်သောသဘောရှိတော်မူဖျားဘက်ကနောင်တရတတ်တဲ့သဘောရှိတယ်တဲ့။တင်ဟာတင်ဘဝမှာဒီနေ့ financial crisis ဖြစ်နေတယ်။လောကကြီးမှာဖြစ်မဖြစ်တော့မသိကိုကဖြစ်နေတာကြာပြီ။တကဘာလုံးကျွယ်ဝတော့လည်းကိုက crisis ဖြစ်နေတယ်ဆိုရင်ဒီနေ့ဖျားအဲ့ဒါကိုရက်ပေးလို့ရတယ်တချို့အခုမှဖြစ်တာမဟုတ်အရင်တည်းကလည်းဖြစ်တယ်ဝေးလာတည်းကဖြစ်တာလည်းရှိတယ်မွေးရပါကြက်တဲတဲ့ဘဝတွေမှာရှင်တန်ခဲ့ရတဲ့တွေရှိတယ်မိဘတွေလက်ထက်ကလေးကရှင်တန်ခဲ့ရလိမ့်မယ်အကြက်သေးတဲ့မှာဘဝကိုရှင်တန်ခဲ့ရတယ်ရှိလိမ့်မယ်ငွေနဲ့ပတ်သက်ပြီးတော့ငွေနဲ့ပတ်သက်ပြီး dominion မဖြစ်လာဘူးမအုပ်ဆိုးလာရဘူးအဲ့မှာဘာဖြစ်တော့လဲဆိုတော့ဘုရားသခင်ကတို့ဖြစ်ပြီးထာဝရဘုရားမိန်တော်မူဒီကဒီနေ့မှလည်းအားလုံးအားပေးထာဝရဘုရားမိန်တော်မူဒီကအစာရှောင်ခြင်းငိုကြွေးမြည်တမ်းခြင်းနဲ့တကွစိတ်နှလုံးအကျွမ်းမဲ့နဲ့ငါထံသို့ပြန်လာကြတော့ကြောင့်ဘာဖြစ်ရမလဲဆိုတော့အရေးကြီးဆုံးဒီနေ့ financial freedom ဖြစ်ဖို့အတွက်ငွေကြေးဆိုင်ရာလွတ်မြောက်ခြင်းကောင်းကြီးမင်္ဂလာခံစားဖို့ဒီ bondage အချီအနှောင်ဘဝအကျက်တဲဘဝကလွတ်မြောက်ဖို့အမင်္ဂလာဘဝလွတ်မြောက်ဖို့အတွက်ကျွန်တော်တို့နံပါတ်1အရေးကြီးဆုံးကဖရာသခင်ထံကိုအစာရှောင်ခြင်းငိုကြွေးမြည်တမ်းခြင်းနဲ့တကွာပြန်လာဒီငိုကြွေးမြည်တမ်းခြင်းဆူတောင်းခြင်းအောင်ပြောတာအစာရှောင်မယ်ဆူတောင်းမယ်အစာရှောင်ခြင်းကလည်း breakthrough ပဲ breakthrough ပဲအစာရှောင်ခြင်းဆူတောင်းခြင်းနံပါတ်3အချက်ကတော့ပါလဲဆိုလို့ရှိရင်ငါထံသူပြန်လာကြတော့အဝိကုမဆုပ်ပဲနှလုံးကိုဆုပ်ပြတင်တို့ဖျားခင်ခြောက်ရဖျားနိုင်သူပြန်အခန်းငယ်7ကိုဖတ်ရအောင်တင်တို့ဒီတင်တို့ဖျားခင်ခြောက်ရဖျားဘောဇင်ပူဇော်တက်ကနဲ့တော်လောင်းရပူဇော်သက်ကာကိုစက်ကဲ့ရန်ဖြစ်စေခြင်းကဘုရားသခင်သည်တဖန်ပြန်လာ၍နောင်တရပြီနှင့်ကောင်းကြီးမင်္ဂလာကိုထားရစေတော်မူမည်မမှုမည်ကိုအဘယ်သူသိနိုင်သမီးတဲ့အဲ့ဒီလိုကောင်းကြီးရရင်ဘာလို့လုပ်ဖို့လဲဘုရားကိုပူဇော်ဖို့အတွက်ဘုရားကိုပေးဖို့အတွက်ဟာလေလုယာအာမင်ဘုရားကိုပေးဖို့အတွက်အဲ့ဒါလည်းမမေ့ဖို့လို့လေကြောင့်ငါထံကိုပြန်လာပါဆိုတဲ့အချိန်မှာတရားဟောရာ16အငယ်16မှာဘလို့ပြန်လာရလဲဆိုဘုရားသခင်ထံကိုလာရင်လက်ချီးပလာနဲ့မလာရဘူးလက်ချီးပလာနဲ့30နံပါတ်1အစာရှောင်ခြင်းနံပါတ်2ဆူတောင်းခြင်းနံပါတ်3မျိုးစီကျဲခြင်းမျိုးစီကျဲခြင်းနံပါတ်4ဒီထဲမှာတော့ကျွန်တော်တို့မပါဘူးကျွန်တော်ခုနပြောခဲ့တဲ့နေရာအကျွေးအောက်မှာမနေနဲ့အကျွေးအောက်မှာကျွန်တော်လုံးဝမနေအဲ့ဒါကိုကျွန်တော်တို့အရင်ဆက်ပြီးမှပဲနောက်မှကိုနဲ့ကိုသားအဖို့အရင်သုံးပါတဲ့စာရှောင်ခြင်း
ဆူတောင်းခြင်းမျိုးစေ့ကျဲခြင်းအေလီယာကိုမုတ်ဆိုးမှမျိုးစေ့ကျဲလိုက်တယ်ဒီမုတ်ဆိုးမှ၃နှစ်လုံးလုံးသူမငတ်ပြီးတဲ့ခါမှာတော့အချွေးအောင်မကြောက်မနေဘူးပြီးတော့မှပဲကျွန်တော်တို့ကိုယ့်အတွက်အသက်ဆက်ရှင်မယ်ကြံတဲ့ငွေကိုကြံတဲ့ပတ်စံကိုကိုယ့်အတွက်အသက်ရှင်မယ်ဒါဆိုရင်ဘုရားခင်ကောင်းကြီးပြီးတော့ဘုရားကိုစိတ်ချအဲ့ဒီနေပေကိုပြန်ရောက်လာပြီဆိုရင်ဘုရားသခင်ကိုအပြည့်စိတ်ချလိုက်တော့ကိုယ့်ဘက်ကပြီးသွားပြီကိုယ်ကအလုံးကိစ္စပြတ်ပြီဒါကျန်တာဘုရားပိုင်းဖြစ်သွားတယ်။အဲ့အချိန်မှာဘုရားကဘာလုပ်လို့ရပြီလဲ။ကောင်းကြီးစာပေးလို့ရပြီ။အခန်းကြီးနှစ်အခန်းငယ်ဘယ်လောက်ကိုဆက်ဖတ်မလဲဆိုရင်အခန်းငယ်21ကိုဖတ်ရအောင်။ Sorry အခန်းငယ်15လောက်ကနေစဖတ်မယ်နော်။25ဇီးယုန်တောင်ပေါ်မှာတဘိုးမုတ်ကြလို့အစာရှောင်ရတော့အချိန်ကိုခန့်ထားပြီးချိုးချန်စွာကျင့်ရတော့အချိန်ကိုကြီးညာကြလို့ဘုရားကဘာလုပ်ခိုင်းပြီလဲ။သူ့ထံပြန်လာခိုင်းပြီချိုးပဲ့ချိန်မွားတဲ့စိတ်တွေနဲ့ပြန်လာရပြီ။ငါဖျားမပါလုံးဖြစ်တော့ဘူးငါဖျားမပါပဲသွားခဲ့တာများပြီငါဖျားနဲ့မမှန်ကန်ကန်ငါသွားမယ်အဲ့ဒီလိုပြန်လာတဲ့အချိန်မှာအခန်းငယ်ဘယ်လောက်မှလဲဆိုလို့ရှိရင်အခန်းငယ်21တက်ဖျားကဘာပြောပြီလဲဆို"အိုပြည်တော်မစိုးရိမ်နဲ့"ကုကြမှာလာတယ်မစိုးရိမ်နဲ့အဲ့ဒီမတိုင်ခင်မပြောကျောင်း prophecy တိုင်းရတယ်လေတယောက်နဲ့တယောက်အားပေးတဲ့ကဘာမစိုးရိမ်နဲ့ဖျားကောင်းမြတ်တယ်ပဲဆိုပြောလို့မရအောင်အဲ့ဒီလူကအဲ့ဒီမစိုးရိမ်နဲ့ဆိုတဲ့စကားနဲ့လဲထိုက်တန်ဖို့လိုအပ်တယ်အဲ့မစိုးရိမ်နဲ့ဆိုတဲ့အခြေအနေရဲ့ကောင်းကြီးမင်္ဂလာလမ်းကြောင်းအောက်ကိုသူရောက်နေဖို့လိုအပ်တယ်။ဒီမှာဘုရားကပြောကြည့်လဲမစိုးရိမ်နဲ့တော့ဝမ်းမြောက်ရှင်လန်းခြင်းရှိတော်တယ်။သူ့ဘက်ကဘာပဲလဲ prophetic act ။သူဘာလို့ရအောင်လဲငါစပြီးဝမ်းမြောက်စွာနဲ့သူနေပြီ။အဲ့ဒီမှာစပြီးဘာဖြစ်လဲ။ထာဝရဘုရားကြီးကြီးတော်အမှုတော်ပြုတော်မူ။အဲ့မှာအငယ်20နှစ်မှာအိုတောသားရဲ့တော့မစိုးရိမ်ကြနဲ့တောမြတ်ပင်ပေါက်ရဲ့တစ်ပင်တို့ဒီအတီးကိုတီးရဲ့သင်မောတဖန်းပင်နဲ့စပြည့်နယ်ပင်တို့ဒီအားထုတ်ရရှိကြပြီ။ကျွန်တော်တို့ဘက်ကဘုရားထံကိုပြန်လှည့်လိုက်တာနဲ့ဟိုတစ်ပင်တွေကတော့သူအားတွေထုတ်လာတယ်။တစ်ပင်တွေကအချက်ပြတယ်။တစ်ပင်တွေကအချက်ပြဟေးဟိုမှာအစ္စရေးတွေဘုရားပဲပြန်လှည့်နေပြီ။တစ်ပင်တွေကလည်းကြည့်နေတယ်။တရိစံတွေကလည်းကြည့်နေတယ်။တရိစံတွေကပုံမှန်ဆိုပိန်ချုပ်နေတာ။ဘာကြွေးကြွေးမထွားလာ။ကြွေးစရာလည်းမရှိဘူး။အခုကတရိစံတွေကအစာရှောင်ရအောင်ထွားလာတယ်။ဟုတ်သောအစ္စရေးတွေသူတို့ရဲ့ပိုင်ရှင်သူတို့ကြည့်ကျောင်းတင်းရဲ့လုပ်ငန်းတွေကတင်းကိုကြည့်တယ်။ဘာလုပ်ဖို့လဲဆိုတော့တင်းကို respond လုပ်ဖို့အတွက်သူတို့ကြည့်နေကြတယ်တင်းတင်းရဲ့လုပ်ငန်းတွေကတင်းကိုကြည့်ပြီးတော့တင်းတို့ဖျားထံကိုပြန်လှည့်တယ်မှန်တယ်ဆိုရင်တင်းရဲ့လုပ်ငန်းတင်းပိုင်ဆိုင်တဲ့မြေကြီးတင်းပိုင်ဆိုင်တဲ့စားတောက်ဆိုင်လားတင်းပိုင်ဆိုင်တဲ့ကုမ္ပဏီလားအဲ့ကုမ္ပဏီကတင်းကိုစောင့်ကြည့်နေတယ်ဘာလုပ်ဖို့လဲသူတို့ပြောကြအောင်အားထုတ်ဖို့အတွက်တင်းအားထုတ်စရာမလိုဘူး तू အားထုတ်လိုက်လုပ်ငန်းတွေကအားထုတ်နေမယ်။တင်းဘက်ကဘာအောင်လုပ်လို့ရလဲဆိုတော့ profit ပြုလို့ရပြီ။ဟေးယေရှုနာမနဲ့ငါ profit ပြုတယ်။ငါ company တွေငါလုပ်ငန်းတွေငါမြေကြီးတွေငါပိုင်ဆိုင်မှုတွေအကုန်အားထုတ်စေ။ငါအသီးနှံတွေအားထုတ်စေ။ hallelujah ငါတရိတ်ဆန်တွေအားထုတ်စေ။တင်းဟာစိုက်ပျိုးမွေးမြူ agriculture လုပ်နေရင်ငါရဲ့တရိတ်ဆန်တွေအားထုတ်စေ။တင်းအကုန်လုံးအားထုတ်ခိုင်းလို့ရပြီ။အားနဲ့ဘာဖြစ်ပြီလဲ။အခန်းငယ်22 3မှာဇီးယုန်မြို့သားတို့ဝမ်းမြောက်၍တင်တို့ဖျားတဲ့ကင်ချာရဖျားအမိပြုတ်ရွှင်လန်းကြလောအခုတော့မင်းတို့ရွှင်လန်းခြင်းဟာဖျားပေါ်မှာပဲအမိပြုတ်ရွှင်လန်းစားမှာမမြင်ရသေးဘူးတို့တွေကိုဖျားအားထုတ်လို့ profit ပြုတ်တာအားထုတ်လို့ပဲ profit ပြုတ်တာအခုလောလောဆယ်တို့အားစားထုတ်နေပြီတင်ဒီကာလမှာဖျားထံအခုပြန်လာတယ်ဒီနေ့ကျွန်တော်ပြောသလိုပဲဖျားထံကိုလုံးဝပြန်လာတယ်ဖျားနဲ့ပြန်တက်မှတ်တယ်ဆိုရင်အားလုံးကအားထုတ်နေကြပြီတို့အားထုတ်ပြီးတဲ့အခါဘာဆက်လုပ်မလဲဝမ်းမြောက်ပြီးရွှင်လန်းတင်တို့ဝမ်းမြောက်ပြီးတင်ရိပ်ဖျားခင်ထာဝရဖျားအမိပြုတဲ့ရွှေနဲ့ကြောင့်အကြောင်းမူကဓမ္မဆရာကိုပေးတော်မူ၍ဖျားဘာကိုအရင်ပေးလဲမိုးမအရင်မပေးဘူးဓမ္မဆရာကိုအရင်ပေးတယ်တင်ဘောမှာဓမ္မဆရာရှိဖို့လိုတယ်တင်ဘောမှာ professor ရှိဖို့လိုတယ်တင်ဘောမှာ financial လုပ်ငန်းတွေ advisor ရှိဖို့လိုတယ်ဖျားဝိညာဉ်တော်နဲ့ပြည့်ဝနေတဲ့သူဖျားအတန်ကြားတဲ့သူသူ့ရဲ့နှုတ်ကပတ်တော်သူ့ရဲ့ဖွင့်ပြခြင်းသူ့ရဲ့ပြောပြခြင်းသူ့ရဲ့အကြံပေးခြင်းဒီအရာတွေကျွန်တော်ဘောမှာဓမ္မဆရာလိုအပ်တယ်ဝိညာဉ်တော်ပြောချင်အဲ့မှာဘာဖြစ်ပြီလဲပေးတော်မူ၍အစဥ၌လဲတင်းအရင်ဆုံးစတင်ချမှာမိုးအရင်မတင်ချအောင်အရင်ဆုံးစတင်ချမှာဓမ္မဆရာအရင်စတင်ချလာအစ္စရေးတွေအီဂျစ်ကထွက်ဖို့အတွက်အရင်တင်ချတာမောရှေအရင်တင်ချလာတယ်အစ္စရေးတွေကာနန်ပြည်ဝင်ဖို့အတွက်အရင်တင်ချတာယောရှုတင်ချလာတယ်အစ္စရေးတွေမီဒီယန်လက်ကလွတ်ဖို့အတွက်အရင်တင်ချတာဂီဒေါန်တင်ချလာတယ်ဟာလေလုယာအရင်ဘာတင်ချလဲဆိုတော့ဓမ္မဆရာကိုပေးတော်မူ၍ဓမ္မဆရာဖရားအရင်ပေးပြီအစဦးနိုင်လေအရင်မိုးနဲ့နောက်မိုးကိုတင်းတို့ပုံမှာရွာစီတော်မူမယ်အရင်ကရွာခဲ့တဲ့မိုးရောနောက်မှရွာတဲ့မိုးအစ္စရေးမှာမိုးနှမိုးရှိတယ်။ဟောအရင်ဆုံးရွာတဲ့
former rain နဲ့ latter rain ဆိုပြီးနှစ်မျိုးရှိတယ် Israel မှာเนาะဒါကတော့ Israel ရဲ့ယာတိဥဒု Israel ရဲ့ calendar မှာကျွန်တော်တို့လေ့လာရင်တွေ့ရတယ် Israel ရဲ့မူနှမိုးရှိတယ်နှွေယာတိပြီးတဲ့အချိန်မှာယွာတဲ့မိုးကသူတို့စပားဆိုင်တဲ့အချိန်မှာယွာတာပြီးတဲ့အခါစောင်းယာတိပြန်လာတယ်ပြီးတော့ဘိုးယာတိပြန်လာတယ်အဲ့ဒါကြတော့ရိတ်သိမ်းမဲ့အချိန်မှာယွာတာဝိညာဉ်ရေးရမှာလည်းမိုးနှမိုးရှိတယ်အရင်မိုးကပေတရုလက်ထက်မှာပင်ဒီကုတ်တွေမှာယွာတာအဲ့ဒါအရင်မိုးပေတရုလက်ထက်မှာပင်ဒီကုတ်တွေမှာဝိညာဉ်တော်သွန်းလောင်းနေအဲ့တုန်းကနေပူထားတာနေပူပြီးအရင်ဆုံးယွာတဲ့မိုးကအဲ့ဒါစပားဆိုင်ဖို့ပေတရုကနေပူခြေထဲမှာစပားခြေခဲ့တယ်ဘာဖြစ်လို့ဒီလားအစ္စရေးတွေကခေါင်းယမ်းပါတယ်ဂျူးတွေကခေါင်းယမ်းပါတယ်နေပူထားတာလေခေါင်းယမ်းပါတယ်မြေကြီးကအယမ်းပါတယ်အဲ့ဒီမာနေတဲ့မြေမှာမျိုးစေ့ကျဲဦးတဲ့ဘုရားကမိုးအရင်ယွာပေးလိုက်တယ်အမပေတရုကစကျဲလိုက်တယ်အေဝံဂေလိတရားအမနောက်မိုးကြတော့ကျွန်တော်တို့လက်ထက်မှာအဲ့ဒါကြတော့ရိတ်သိမ်းပွဲအတွက်ယွာဒါနောက်ဆုံးသောကာလမှာပြည့်ရောအာမင်အဲ့တော့တချို့ကဝိညာဉ်တော်ဖိတ်ကော်ပရီနဲ့ဝိညာဉ်တော်သွန်လောင်းခြင်းကပေတုလက်ထက်မှာပြီးပြီလို့ပြောမဟုတ်ဘူးဝိညာဉ်ရေးရမှာလည်းနှစ်မျိုးရှိတယ်အရင်မိုးနဲ့နောက်မိုးပေတုလက်ထက်မှာပင်ဒီကုတ်တွေမှာယွာပြီးစပားဆိုင်ဖို့အတွက်အဲ့ဒါအေးဝင်ကလေးတရားမျိုးစစ်ကျေတာကျွန်တော်တို့လက်ထက်မှာကျတော့စပားဆိုင်ဖို့မဟုတ်တော့ရိတ်သိမ်းပွဲအတွက်ယွာမှာကဘာအဆက်ဆက်မှာဆရာပေါင်းများစွာဟောခဲ့ပြီအဲ့လူတွေအကုန်လုံးအုံနဲ့ကျင်းနဲ့ပြောင်းလဲပြီးဖျားထံပြန်လည်လာမှာနောက်ဆုံးသောကာလမှာဖြစ်အဲ့ဒါကြောင့်မဟာရိတ်သိမ်းပွဲအတွက်ယွာမှာဒါပေမဲ့ဝိညာဉ်ရေးအရာခဏထားဒီနေရာမှာဘာတွေ့ရလဲဆိုတော့အရင်မိုးနဲ့နောက်မိုးငါယွာပြီးမယ်တဲ့မျိုးစင်လဲစိုက်ရတဲ့အခွင့်ရှိမယ်ရိတ်သိမ်းရတဲ့အခွင့်လည်းမင်းတို့ရမယ်အငယ်24မှာကောက်နယ်တလင်းတို့သည်စပားနဲ့ပြည့်၍အသီးနယ်ကျင်းလို့၌အသီးနယ်ဟာကျင်းလို့၌စပည့်ရည်နဲ့စီရှံကြလိမ့်မည်မင်းတို့လုပ်ငန်းတွေဘာဖြစ်ပြီလဲအခုစပြီးရှံပြီအငယ်25အလုံးဖက်ကြအောင်အငယ်25အောင်အရာဘကျိုင်းရာလက်ကျိုင်းခါတိလကျိုင်းဂါဇန်ကျိုင်းတီးဟူသောငါစေလွတ်သောငါဤမဟာဘိုခြေတို့ကိုကိုက်စားသောနှစ်ပေါင်းကာလကိုငါပြန်ပေးမည်တဲ့အဲ့ဒါဘာလို့ခေါ်လဲဆိုတော့ restoration ဆုံးရှုံးခဲ့တဲ့အရာကိုပြန်ပေးခြင်းဖခင်အသက်ပဲပေးတဲ့ဖခင်မဟုတ်ဘူးဆုံးရှုံးတာလည်းပြန်ပေးတယ် hallelujahအသက်လည်းပေးတယ်ဆုံးရှုံးတာလည်းပြန်ပေးတယ်ဘုရားရှင်ဖြစ်တယ်အခုဒီမှာဘာတွေ့ရလဲဆိုလို့ချင်းခုနအရာဘကျိုင်းစားသွားတော့ဟာအရာဘကျိုင်းလည်းပါတယ်အခုခါတိလကျိုင်းရောဂါဇန်ကျိုင်းကိုအကုန်ပါတယ်အဲ့ဒီကျိုင်းအဲ့ဒီကျိုင်းဘာလဲဆိုလို့ချင်းဒီကျိုင်း၄မျိုးစလုံးကိုက်စားသွားတယ်အရာဘကျိုင်းရာလက်ကျိုင်းခါတိလကျိုင်းဂါဇန်ကျိုင်းဒီကျိုင်းလေးကောင်ကိုက်စားသွားတဲ့ငါရဲ့မဟာဘူချီတွေကိုကိုက်စားသွားတဲ့နှစ်ပေါင်းကာလကိုငါပြန်ပေးမယ်အတိတ်ပဲကပါလေ bankrupt ဖြစ်သွားတာနေအကုန်ပြန် restore ဖြစ်နိုင်တယ် bankruptcy ဖြစ်သွားတဲ့အရာတွေအားလုံး restore ဖြစ်နိုင်တယ်ပြန်ထူထောင်လို့မရတဲ့လုပ်ငန်းတွေအကုန်ပြန်ပြီးတော့ restore ဖြစ်နိုင်တယ်ဖခင်ဘာလို့လဲဆိုတော့ငါပြန်ပေးမယ်တဲ့ငွေ26မှာတင်းတို့ဒီဝါဆိုတာစားရကြလိမ့်မယ်လာပြီခုနက prophecy အောင်ပွေတော်အမှုတို့ကိုတင်းတို့၌ပြုတ်တော်တင်းတို့ဖျားခင်ခြားရဖျားရင်နာမတော်ချီးမွမ်းကြလိမ့်မည်နောက်တစ်ပတ်ငါဤလူတို့သည်ရှက်ကြောက်ခြင်းအလင်းမရှိကြငါသည်လည်းဣတိလအမျိုးအလင်းသာရှိကြောင်းကို၎င်းအခြားသောဘုရားမရှိခြားရဖျားသည်တင်းတို့ဖျားခင်ဖြစ်ကြောင်းကတင်းတို့သိရကြလိမ့်မည်နောက်တစ်ပတ်ငါဤလူတို့သည်ရှက်ကြောက်ခြင်းမရှိကြတော့ဘာဖြစ်သွားပြီလဲတင်းဟာ freedom from financial bondage တင်းတို့ငွေကြေးဆိုင်ရာအချက်တည်းကနေအကုန်လွတ်ပြောက်သွားပြီရှက်စရာမလိုတော့ဘူးငွေကြေးနဲ့ပတ်သက်ပြီးတော့အားငယ်စရာမလိုတော့ဘူးတင်ငယ်စရာမလိုတော့တဲ့ဘဝဖျားပြန်ပေးလိုက်ပြီဒီနေ့မှာအဲ့ဒီကောင်းကြီးမင်္ဂလာအရောက်တိုင်းပေါ်မှာတက်ရောက်ပါစေ hallelujah ဖျားတင်ရဲ့ financial ကို restoration လုပ်ခြင်းနဲ့ငွေကြေးဆိုင်ရာဆုံးရှုံးခဲ့တဲ့ကောင်းကြီးတွေကိုဖျား restore လုပ်ခြင်းဘသူခင်မှာပျက်စီးခဲ့တယ်တချို့ကတင်းလက်ထက်မှာမဟုတ်ဘယ်နှစ်ယောက်ကဘိုးဘေးတွေထဲမှာတကြွေကြီးတွေရှိတယ်ဘိုးဘေးတွေမှာတကြွေကြီးတွေရှိတယ်ဒါပေမဲ့လည်းထက်ကကျွန်တော်တို့ရဲ့အရှိကဘိုးဘွားတွေဂျားထဲမှာဖျားနဲ့မမှန်အောင်ဖျားနဲ့ဝေးกว่าလေဖျားသခင်ရဲ့အရှိမှာတစ္ဆာမရှိအကုန်ကိုက်စားခံရတယ်ဂါဇန်ကျိုင်းနေခါတိလကျိုင်းနေရာလက်ကျိုင်းနေအရာဘကျိုင်းနေကိုက်စားသွားပြီတင့်လက်ထက်ရောက်တော့0 0တောင်မှတော်တော်ကြာတယ်ဒီနေ့ဆိုရင်ဒီနေ့မှာဖျားကဘိုးဘေးတွေလက်ထက်ကပိုင်ဆိုင်မှုတွေဘာတွေပိုင်လဲဘလို့မြေတွေပိုင်တာလဲဘလို့ရာတွေပိုင်တာလဲဖေကဒီကောင်တွေကိုက်စားသွားတယ်နှစ်ပေါင်းကာလကိုငါပြန်ပြီးတင်းဘာလို့ reverse ပြန်လုပ်လိုက်ရင်ဖေအဲ့ခက်အဲ့ဒီတန်းကြွယ်တထည်ကြီးနေပြီတင်းပြန်ရောက်သွားမှာ
ကျွန်တော်ကတော့ဘယ်ကို reverse လုပ်ခိုင်းမလဲဆိုတော့ဘုရားသခင်ကျွန်တော်က Abraham generation ဖြစ်တယ်။ကျွန်တော်ဘိုးဘေးတွေအကြောင်းကျွန်တော်သိမှသိရမယ်။ကျွန်တော်ရဲ့ဘိုးဘေးတွေမှာပဒိညင်ဘိုးဘေးပဒိညင်အားဖြင့်ဘိုးဘေးဖြစ်တဲ့ Abraham Abraham ရဲ့ကောင်းကြီးမင်္ဂလာတွေကိုပြန်သွားမယ်။အာမင်။အရာဘကျိုင်းတွေခါသီလကျိုင်းတွေဂါဇန်ကျိုင်းတွေယာလက်ကျိုင်းတွေကိုက်စားသွားခဲ့တဲ့ဘိုးဘေးလက်ထက်မိဘလက်ထက်အကုန်ပျက်စီးဆုံးရှုံးခဲ့သမျှအားလုံးတချို့ကပျက်စီးမှန်းတော့မသိဘူး။မြင်လို့မမြင်ခဲ့ရတဲ့ဟာတွေရှိဘာမှမမြင်လိုက်ရအောင်ဒါမဲ့ဒီမှာရှင်ကြီးကိုမောင်တို့မှာမြဖះအသင်ကိုပြန်ပြီးတော့အဲ့ဒီကောင်းကြီးမင်္ဂလာနေ့ရက်ထဲကိုပြန်ပို့လိုက်ပြီသင်တို့ဒီရှက်ကြောက်စရာမလုံးဝမရှိရကြတဲ့ဟာလေလုယာဘယ်နည်းဝကောင်းကြီးမင်္ဂလာနေ့ရက်ထဲကိုပြန်သွားကြမလဲအာမင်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 ဟာလေလုယာငါလူတွေရှက်ကြောက်စရာမရှိတော့ငွေ28ကိုဆက်ဖတ်ရအောင်ခိုင်းငွေ28ပါထို့နောက်မှာလူမျိုးတကာတို့ပေါ်သူငါကြီးဝိညာဉ်ကိုငါတောင်းလောင်းပြီလူမျိုးတကာတို့ပေါ်သူငါကြီးဝိညာဉ်ကိုငါတောင်းလောင်းပြီပြမတောင်းလောင်းရဲဘူးဖြစ်အစားမသွန်းလောင်းရေထုံးနောက်မှငါလူမျိုးတကာပေါ်ငါသွန်းလောင်းမယ်ဗျာဘာဖြစ်လို့အိပ်ပြရလဲငါလူတွေကောင်းကြီးမရသေးခင်ငါလူတွေကောင်းကြီးမရှိဘဲနဲ့ငါ revival ဘယ်လိုလုပ်မှာလဲငါလူတွေကောင်းကြီးမရှိဘဲနဲ့ဟိုလူမျိုးတကာပေါ်ငါဘယ်လိုဝိညာဉ်တော့သွန်းလောင်းမှာလဲလူမျိုးတကာအဲ့ဒီဝိညာဉ်တော်မှာပြန်ပြီးတော့မောင်းထုံနေဦးမယ်မလာနဲ့မလာနဲ့ဘာလို့ဆိုတော့ဖျားသခင်ရဲ့လူမျိုးကစင်ရဲတော့လို့သူတို့စိတ်တက်ကြတယ်ဖះရဲ့လူမျိုးကဘွဲနေတော့အဲ့ဒီလူတွေတောင်မှအဲ့ဒီဝိညာဉ်တော်ကိုမလို့ချင်ဦးဖြစ်တယ်ကြည့်ပြီးတော့ဖះငါလူတွေကိုငါဘုံပွင့်စေမယ်ချင်းမြောက်မယ်ပြီးတဲ့ခါမှာငါလူတွေအပေါ်မှာချိန်ဝတ်တဲ့တန်ရှင်းသောဝိညာဉ်တော်ကလူမျိုးတကာပေါ်မှာစေလို့ဟာလေလုယာဖះသခင်အသင်ကိုအရင်ကောင်းချီးပေးဦးဖះအသင်ကိုအရင်ချင်းမြောက်ဦးမယ်ပြီးတဲ့ခါမှာဖះဘာပြောလဲလူမျိုးတကာအပေါ်ငါဝိညာဉ်ကတောင်းလောင်းတော့မယ်ဒါနောက်ဆုံး fight နဲ့ outpouring နဲ့ပတ်သက်မှုရှိနောက်ဆုံးဝိညာဉ်တော်တောင်းလောင်းတယ်။ဘာနဲ့ပတ်သက်မှုရှိရလဲဆိုတော့ကျွန်တော်တို့ရဲ့ငွေကြေးဆိုင်ရာကောင်းကြီးမင်္ဂလာကိုအပြောင်းလဲလှုပ်ပြီးတဲ့အခါမှာဘုရားဘာလုပ်မလဲဆိုတော့လူမျိုးတကာပေါ်ဝိညာဉ်တော်လှုပ်ရှားလာတယ်။တော်တော်ချိတ်ဆက်မှုရှိတယ်နော်။ထို့နောက်မှဆိုတာချိတ်ဆက်မှုရှိတယ်။ဒီတိုင်းရေးတိုင်းနော်ချိတ်ဆက်မှုရှိဒီမှာရှိမှာထို့နောက်မှဆိုတာအလကားမထည့်တာဘူး။အလေးပေးကဘုရားကကျွန်တော်တို့ကို financial bondage ထဲမှာပြောမယ်ဆိုရင်ချက်တဲခက်ခဲစင်းရဲချက်တဲတဲ့အဲ့ဘဝထဲမှာတော့မဖျားမထားချင်ဘူးအဲ့ဘဝကြီးနေတော့အမှုတော်မဆောင်စေချင်ဘူးဖျားလုံးဝ blast လုပ်ချင်တယ်သူ့ရဲ့အမှုတော်ကိုဖျားကောင်းကြီးမင်္ဂလာနဲ့အမှုတော်ဆောင်စေချင်တယ်ကြွေဝချင်တယ်အမှုတော်ဆောင်စေချင်တယ်ဒီမှာရှင်ညီကိုမောင်တို့မှာအားလုံးသင်တို့ရဲ့အပေါ်မှာငွေကြီးဆိုင်ရာကောင်းကြီးပဲတက်ရောက်မှာမဟုတ်ဘူးတန်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်လာမယ်ဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းနဲ့လာအငယ်28ကတော့ဝိညာဉ်ကြီးရဗိတ္တအငယ်27ကနေ29ကတော့ခန္ဓာပိုင်းဆိုင်ရာကောင်းကြီးမင်္ဂလာအငယ်27ကနေ29ကတော့မြေကြီးရဲ့အခွင့်အာဏာအငယ်28ကတော့ကောင်းကင်ရဲ့အခွင့်အာဏာအငယ်27ကနေ29ကတော့မြေကြီးရဲ့စီဥ်ကို၎င်းအငယ်28ကတော့မိုးကောင်းကင်ရဲ့နှင်းခဲကို၎င်းဟာလေလုယာယာကုပ်ကຢາກົກကိုອີຊັກກະກ້ານຈີໄປແລ້ວກະມຽຈີຍະສີອູ້ມິນຍາມິນມຽຈີໄປມິນມຽຈີຫັ້ນສີຖ້ວມິນມຽຈີຫັ້ນຍີນັນຖ້ວມິນມຽຈີຫັ້ນຊ່ວຍຖ້ວມິນຍະເທຍຫັ້ນກ້ານຈີດີສີຊິນຍາມຽຈີຍະສີອູ້ລະກາມູກ້ານກິນຍະຫນင်းເຄີໂອລະກາຢາບາລົມເລໄປເມພະທິກິນຫັ້ນມຽຈີບໍມາແລ້ວຄວ່ນອານາຊິຊິຈັນເຈນເຮົາມຽຈີມາຕັ້ງເງນີ້ပြီးတော့ကောင်းကင်ရဲ့အခွင့်အာဏာကြောင်းနေရေးလဲကြွားတာဟုတ်အထင်မကြီးဘူးဖြစ်မြေကြီးမှာအခွင့်အာဏာမရှိဘူးရေးလဲချက်တဲနေတယ်ပြီးတော့ကောင်းကင်နိုင်ငံရဲ့စုကျေးဇူးကြောင်းနေသွားပြောတော့ဟုတ်စိတ်ဝင်စားတော့မြေကြီးမှာဖျား authority ပေးခြင်းနဲ့ power ပေးခြင်းနဲ့မြေကြီးပေါ်မှာပိတ်သိပ်ပေးခြင်းနဲ့ဒါကြောင့်မြေကြီးမှာကျွန်တော်တို့ဟာရှက်ကြောက်စရာအကြောင်းမရှိပြီးမှငါလူတွေရှက်စရာမလိုတော့တဲ့အခါမှာအဲ့ဒီ anointing ကလည်းပို့ပြီးတော့လက်ဆက်တဲ့ season နဲ့အာမင်ယူရရှိကာယုတ်ကြီးမြေကြီးမှာအခွင့်အာဏာမရှိငွေကြီးနဲ့ပတ်သက်ပြီးပြဿနာရှိတယ်။ဒါကြောင့်ဘာမစည်းစိမ်ဘူးလဲ။တန်ရှင်းသောဝိညာဉ်တော်တောင်းလောင်းနဲ့노ထောင်းမှုမှာပါဝင်မရ။ဂေဟာစီကိုကြည့်ငွေကြီးနဲ့ပတ်သက်ပြီးကောင်းကြီးမရှိဘူး။သူ့ဆရာကိုပေးတဲ့အလှငွေသူသွားပြီးတော့ခိုးတယ်။သွားပြီးမတယ်သွားတောင်းတယ်နေမှန်ကြီးမှာ။သူဘာဖြစ်တော့လဲ။အေးဒီရှဲစီကဗိတ်တဲ့ချင်းသူမရလိုက်ဘူး။မြေကြီးရဲ့စီဥ်မှာမင်္ဂလာမရှိတဲ့အခါကောင်းကြီးရဲ့နှင်းခဲဖြစ်တဲ့မိုးကောင်းကင်ရဲ့ authority ဗိတ်သိက်တွေလည်းသူတို့ပုံမှာမစည်းစင်းလား။ဖခင်ကဘာပြောလဲဆိုတော့
ငါအရင်ဆုံးတော့မြေကြီးရဲ့စီးကိုငါအရင်ကောင်းကြည့်ပေးမယ်ပြီးတော့မှပဲလူမျိုးတစ်ခါပေါ်မှာငါဝိညာဉ်ကိုငါသွန်လောင်းမယ်ဖះအဲ့လိုအပြောင်းလဲလုပ်ခြင်းနဲ့ဖះရှင်ဖြစ်တယ်ဟာလေလုယာအဲ့လိုသွန်လောင်းပြီးတခါငွေ28ကိုပြန်ဖတ်ရအောင်ထို့နောက်မှာလူမျိုးတစ်ခါတို့ပေါ်သူငါကြီးဝိညာဉ်ကိုငါသွန်လောင်းပြီးတင်းတို့သားသမီးတို့ဒီ prophet ဉာဏ်နဲ့ဟောပြောကြလိမ့်မယ်အသက်ကြီးသောသူတို့ဒီနမိတ်အိမ်မတ်တို့ကိုမြင်မရကြလိမ့်မယ်အသက်ငယ်သောသူတို့ဒီလည်းဗျာဒိတ်ယူပါယုံတို့မြင်ရကြလိမ့်မယ်သူစမ်းနေတော့ဝိညာဉ်စုကျေးစုတော်မှတော့ခန္ဓာပိုင်းဆိုင်ရာကောင်းကြီးမင်္ဂလာပြီးမှပဲစီးစင်းတယ်အံ့ဩစရာကြီးအံ့ဩစရာကြီးတင့်တတာမှာဝိညာဉ်စုကျေးစုတွေအခုစီးစင်းလာလိမ့်မယ်ဒါပေမဲ့အခန်းငယ်21ကနေ29မှာပြောတဲ့ဂရိတော်သာပြည့်စုံရင်ပိုစီးစင်းမှာအဲ့ဒါစုကျေးစုတွေဟာလေလုယာပိုစီးစင်းမှာအခုကအငယ်28ကိုအရင်တချို့ကရထားတာပြီးတော့အငယ်21ကိုပြန်လှည့်တော့ဟုံရောက်နေမြောင်ဖြစ်ဟုတ်ဗျာဘာလို့မဆိုတော့တင်းအငယ်20နဲ့တစ်ကလည်း28ကိုဝုန်းဆိုဗျာကောင်းကြည့်ပေးမယ်တစ်ကအငယ်28ကလည်းတင်းရဲ့လက်ထဲမှာရောက်လာတော့ဘာနဲ့တူရဲဆိုတင်းကဘယ်နဲ့ညာတစ်ဖက်ကတော့ဗျာမြေကြီးရဲ့အခွင့်အာဏာဟုတ်ဗျာတင်းကောင်းကင်ရဲ့အခွင့်အာဏာမြေကြီးရဲ့အခွင့်အာဏာဘာလဲမြေကြီးပေါ်မှာဗျာတင်းကျွန်တော်တို့ရှက်ကြောက်စရာအကြောင်းမရှိစေစုဂျေဇုကတော့မိုက်ပါတယ်စုဂျေဇုကတော့မိုက်ပါဒါပေမဲ့အဲ့ဒီစုဂျေဇုကိုသုံးစီရတရားဟောဖို့အတွက်ခမ်းမမရှိဘူးဖြစ်နေအဲ့ဒါပြတ်တာကျွန်တော်တို့ကကောင်းငင်ရဲ့တကူကတော့အရန်ကောင်းနေတယ်ဒါပေမဲ့လောလောဆယ်ကျွန်တော်တို့ကတရားဟောဖို့အတွက်ဟိုနေရာမှာပါမစ်မရဒီနေရာမှာပါမစ်မရပတ်စံမရှိတဲ့အခါမှာဟိုအခန်းကငားလို့မရဒီအခန်းကလည်းကိုမပိုင်သူများပဲပိုင်မျက်နာငယ်ငါးလူတွေကရှက်ကြောက်စရာအကြောင်းနဲ့ပြည့်နေတော့ဟိုမှာဝင်ရှင်တော့အကြီးကျယ်ဝုန်းတိုင်းလှုပ်ရှားခြင်းနေဖျားဘာဖြစ်လဲဆိုတော့ညီကြီးရဲ့စီဦးလည်းပေးမယ်မိုးကောင်းကြီးရဲ့နှင်းရဲလည်းပြေးမယ်ကျွန်တော်တို့ဟာနှခုလုံးလိုအပ်ပါတယ်အာမင်ယုံကြည်သူပြောင်း mindset ထဲမှာဘာပြင်ရမလဲဆိုတော့ကျွန်တော်တို့ဟာတစ်ခုပဲမဟုတ်အငွေ21ကနေ29နဲ့တင်ခြေလှမ်းလှမ်းရမယ်အငွေ28ကိုလည်းလှမ်းရမယ်တစ်ခုတည်းနဲ့မသွားဘူးငါနှခုလုံးလိုတယ်ဘယ်နှယောက်နှခုလုံးလိုအကျင့်လဲ hallelujah လက်ထောင်ပြပါအာမင်တစ်ဖက်ပဲထောင်တာဒါတစ်ဖက်ပဲတစ်ခုပဲပေါ့နော်အဲအစီအစဉ်ပြီးတဲ့ဒီထောင်နိုင်တာအောင်မပါနော်နောက်တာပါပြန်ချလို့ရပါအဘပါလဲဆိုဖျားတဲ့ကံကျွန်တော်တို့နှစ်ခုစလုံးပေးချင်တာနှစ်ခုလုံးပေးချင်တာဝိညာဉ်တော်လည်းတွန်းလောင်းချင်တယ်မြေကြီးပေါ်မှာလည်းအခွင့်အာဏာရစေချင်တယ်မြေကြီးမှာလည်းကောင်းကြီးဖြစ်စေချင်တယ်မြေကြီးမှာလည်းကြွယ်ဝစေချင်တယ်ဒီနှစ်ခုလုံးဖျားပေးချင်တယ်အဲကြောင့်တကယ်တော့အစ္စရေးလီဟာဒီကြိုင်းကောင်လေးကောင်ရဲ့ကိုက်စားမှုကြောင့်စုပ်ပြတ်တက်သွားပြီးမွဲတေသွားပြီးခက်ခဲသွားပြီးကြက်တဲသွားပြီးဒါမှလည်းအခုဖျားဘာလုပ်ပြီလဲဆိုတော့သူတို့အဲ့ဒီဘဝကိုလွတ်မြောက်ခြင်းပေးတယ်အဖြေကတော့ဖျားထံပြန်လှည့်လာချင်ဖြေကတော့ဖျားသခင်ရဲ့နှုတ်ကပတ်တော်ရဲ့နီလန်းထဲမှာတက်ပတ်လိုက်ခြင်းပဲ။ကြောင်ကောင်းကြီးမရမဲ့လမ်းကြောင်းမှာလုံးဝမหนีပဲနဲ့ညီကောင်မောင်နှမများတချို့တွေဆူတောင်းခြင်းတစ်မျိုးတည်းကိုအဖြေချင်ပြီးတော့ဆူခဏခဏတောင်းလာကြာခဲ့ပြီ။ဒါပေမဲ့ဘာဖြေမှမထွက်လာ။ဒီချိန်မှာနှုတ်ကပတ်တော်ရဲ့နီလန်းထဲမှာတက်မှတ်ဖို့ဖြစ်ပါတယ်။နှုတ်ကပတ်တော်ရဲ့တွင်တင်တဲ့တန့်ရှင်းခြင်းတချို့တွေအသက်တာမတန့်ရှင်းဘူး။ဖျားနဲ့မသွားလာဘူး။ဖျားနဲ့မဖြောင့်မတ်ဘူး။ငွေကြေးပိုင်းဆိုင်ရာမှာဘုရားသခင်ရဲ့အရှိမမတန့်ရှင်းဘူးလုပ်နေတဲ့အရာတွေမတက်မတ်သေးဘူးဒီအရာတွေအားလုံးကျွန်တော်တို့ပြင်ဖို့လိုပါတယ်အချို့တွေဒီနေ့မှာငွေကြေးရှိတယ်ဒါပေမဲ့ဒီအရာကိုကျွန်တော်တို့ဟာဒီအရာကိုကျွန်တော်တို့အာဒီအရာကိုကျွန်တော်တို့ဘုရားပေးတဲ့သူပဲဖြစ်စေချင်တာကျွန်တော်တို့လက်ခံယူတဲ့ချီးငှားတော်သူပဲဖြစ်စေချင်တာဒါပေမဲ့အဲ့ဘဝထဲမှာကျွန်တော်တို့နေတယ်ပြန်မပေးဘူးဒီတိုင်းပဲကျွန်တော်တို့ဆက်နေတယ်ဆိုရင်ကျွန်တော်ကောင်းကြီးရမယ့်လမ်းကြောင်းအပြင်ကိုကျွန်တော်တို့ရောက်နေတယ်ကောင်းကြီးရမယ့်လမ်းကြောင်းတွေကိုလာဖို့အတွက်စွန့်စားလိုက်ပါအိမ်မှာရှိတဲ့စီလေကျွန်တော်တို့စွန့်တင်စွန့်ရတယ်တော့ကျွန်တော်ဆူတောင်းရပါတယ်မြောက်များစွာတော့ဒီနေ့မြန်မာနိုင်ငံမှာလည်းဆူတောင်းပေးရတဲ့သူတွေလည်းများစွာရှိပါတယ်ဒီနေ့မှာဆူတောင်းခြင်းတစ်မျိုးတည်းကတော့အဖြေမဟုတ်ပါဘူးဒါပေမဲ့အဖြေသည်ကျွန်တော်တို့ဘဝအတွက်ဘုရားသခင်ရဲ့အဖြေသည်ကျွန်တော်တို့ကောင်းကြီးမင်္ဂလာရမယ်လမ်းကြောင်းကိုကျွန်တော်ပြောင်းပြီးနေကြည့်လိုက်အဲ့ဒီနေရာဟာဘယ်တော့မှတားလို့မရတဲ့အချိန်ဟုန်နဲ့စီးစင်းမဲ့ကောင်းကြီးမင်္ဂလာဒီစီးစင်းမဲ့နေရာဖြစ်ပါတယ်အဲ့နေရာကိုလာခဲ့ပါအဲ့နေရာမှာတင့်ရဲ့ကောင်းကြီးကိုဘယ်သူမှရက်လို့မရတော့အဲ့နေရာမှာဒါကြောင့်လေကျွန်တော်ကျမ်းစာထဲမှာလေဖခင်ဘာသာအာဗြဟံပဋိညင်းလို့ပြောလဲဆိုကျွန်တော် Abrahamic Covenant လို့ခေါ်တယ်အာဗြဟံရဲ့ပဋိညင်းဟာအာဗြဟံကိုဖခင်ဒီပဋိညင်းဘာကြောင့်စာချုပ်ချုပ်လဲဆိုတော့အာဗြဟံကသူ့ရဲ့သားသမီးတွေကိုဘလို့တွန်တင်မလဲဘလို့ပြည့်ညက်မလဲဆိုတော့ဖခင်သိတယ်တဲ့အာဗြဟံသူ့သားသမီးကိုနှုတ်ကပတ်တော်နဲ့မမှန်လို့မရဘူးနှုတ်ကပတ်တော်တိုင်းသွားခိုင်းတယ်ကျောင်းအာဗြဟံတို့ဣဇက်တို့ယာကုပ်တို့ယောသတ်တို့ဆိုတာလေဘသူမှတို့ပြိုင်လို့မရအောင်တို့ခင်မှာပြိုင်ဆန်ရှားပဲတို့ပြိုင်လို့မရအောင်
ပြိုင်လို့မရပြတချို့ဟာတွေကလေသူတို့အရန်စမတ်ဖြစ်လို့မဟုတ်တချို့ဟာတွေကသူတို့လုတ်ကြံရင်းတွေကိုကောင်းကြီးရအာဗြဟံကြီးကြီးခါနန်ပြည်ကိုပြန်လာတော့ရွှေတွေငွေတွေနဲ့ကျွန်းတွေတိုးနွားတွေပါသွားတာလေသူ့မိမောက်သူများမသွားလို့လက်ဆောင်ရတာမိမနဲ့လဲခံရတာအခုကလက်ဆောင်လည်းပြန်ပေးရတယ်မိမလည်းပြန်ပေးရတယ်အာဗြဟံမရဘူးတချို့ဟာတွေကအာဗြဟံအရန်လုတ်တယ်လို့မဟုတ်သူများအနိုင်ကျင့်ရင်လည်းကောင်းကြီးရပြီပြန်လာတာဒါကြောင့်ဒီမှာရှင်းကြည့်ကိုမောင်တို့မများဒီ crisis ကာလကလေလူတိုင်းအားလုံးကြားတယ်အဲ့ဒီမှာလည်းတင်လဲကြားရင်ကြားနေမှာမဲ့အဲ့ဒီကြားခြင်းကတင်းကိုဟိုးအပေါ်တက်လာဖို့ဖြစ်ရမယ်အာမင်အခု crisis ကတင်းကိုဝုန်းဆိုအပေါ်ထောင်တက်သွားဖို့ဖြစ်ရမယ် hallelujah ကျောင်းအာဗရန်နဲ့အိဇက်တို့ကအဲ့တိုင်းဖြစ်တယ်အာဗြဟံနဲ့တော့သူမယားအသိခံတယ်။အိဇက်လည်းသူမယားကိုမဖို့အတွက်ဖြစ်လာတယ်။ရေဘက်ကမင်းမရဘူးအဘိမလက်မင်းကိုဘုရားကတခါတည်းပြောတာမထိနဲ့။တယောက်ယောက်နဲ့ပြောရင်ပြောမယ်မပြောရင်အိမ်မက်နဲ့ပြောတာဘုရားမရဘူး။တခါကျရင်တင်လေဟဲဟိုတယောက်ငါဘလို့ပြောပြင်ကောင်းမလဲငါပြောခိုင်းရင်ရမလဲမသိ။တခါလေးတင်နီလန်နေကုံသွားလိမ့်မယ်ကုံသွားရင်ဘုရားလက်ထဲသာအထားလေဘုရားအိမ်မက်နဲ့ကိုပြောပြီးတယ်။အလောက်ထိဘုရားတကယ်တင်နဲ့ပတ်သက်ရင်အလုပ်တော်တော်ရှုပ်ခံနေဘုရားရှင်ဖြစ်တယ်။ဟာလေလုယာ။အိမ်မက်နဲ့ကိုသွားစကားပြောအေးအဲ့ဒါအာဗြဟံမယားတော်လည်းမထိနဲ့တဲ့။မင်းတော်မားနေမင်းတော်အပြစ်လွန်ကျူးနေပြီအာဗြဟံဟာမှမင်းသွားထိရလားရအာဗြဟံအေးစီပဲသူမိမဘူးသူမထိလို့မရဘူးဆိုတာ तू သိတယ်ဒါကြောင့်လာတောင်းရင်ကိုပေးလိုက်တာ तू ကအချိန်တန်ဘုရားကာကွယ်မယ်ဆိုတာ तू သိတယ် तू အာဗြဟံတော်တော်စိတ်ချလား तू မိမ तू တော့အထိမခံဘူး तू က तू မိမကိုပေးရင်လည်းပေးလိုက်တယ်ပြီးတော့ तू မိမပြန်ရောက်လာတာထိလို့မရဘူးဒါကျွန်တော်မရပါ तू မပြောဘုရားပဲပြောပြတယ်အာဗြဟံမရတယ်သွားမထိနဲ့ तू prophet တော့ prophet तू ကသွားမထိနဲ့သူတို့တင်ပြဿနာရှိတယ်။ဘုရားသခင်ကအာဗြဟံအိဇက်တို့ဓာတ်ပဲ။အိဇက်လေသူမရလဲအထိခံ။နောက်ဆုံးသူ့ကိုလည်းရန်သူအနေနဲ့မောင်းထုတ်တယ်။နိုင်ငံကနေဖဲ့တယ်။အိဇက်ကိုအဘိမလက်မင်းကိုလည်းပြန်ခေါ်ရတယ်။အိဇက်ကရေတွင်းတူးတယ်။အိဇက်တူးတဲ့ရေတွင်းကိုလည်းအလူခံ။အကုန်အလူခံ။ယာကုပ်ကစီးပွားလုပ်တယ်။တူကအညိုရောင်စိတ်ကအပြောက်အကျားဆိုကျွန်တော်ဟာလို့ပြောတယ်လာဗန်အဲ့ဒါမသွားငါအဲ့ဒါယူမယ်တဲ့မင်းကတရားယူတယ်ကြည့်တော့အကောင်ကြားတဲ့ဟာကိုလာဗန်ရွေးတယ်အခုကယာကုတ်ရွေးတဲ့ဟာအပြောက်အကျားကြောင့်အကောင်ကြားတာမဟုတ်သူကအဲ့အကောင်တွေကယာကုတ်ဟာဆိုရင်ဦးများများမွေးလာသူတို့ကအများများမွေးခြင်းယာကုတ်နဲ့ပေါင်းလိုက်ရေးကြည့်တာသွားခွဲမနေနဲ့ယာကုတ်နဲ့ပေါင်းရင်ဦးများကုန်တာအဲ့လိုအဲ့လိုမျိုးဖျားတဲ့ခင်ဟာလေလုယာဖျားရှင်ကသူနဲ့မှန်ရင်ကိုအဲ့လိုကောင်းကြီးပေးတာဒါဆိုလူများအနိုင်ကျင့်လို့ရလားအနိုင်လုံးဝကျင့်လို့မရဘူးအနိုင်လုံးဝကျင့်လို့မရဘူးဖျားကောင်းကြီးအဲ့လိုပေးတယ်ဒါကြောင့်အာဗြဟံတို့အိဇက်တို့ယာကုပ်တို့ယောသတ်သူများသူရောင်းစားလိုက်တယ်ရောင်းစားတာရောင်းစားတယ်လို့ဒါနာမည်မကောင်းဝင်ပေ तू ဘယင်ဖြစ်မဲ့နေရာမှာ तू လမ်းစေးမကုန်ပဲရောက်သွားတာသူများပေးလိုက်တချို့ဟာတွေကနေမယ်မကောင်းတချို့နီလန်းနေနေမယ်ရောဒါပဲအဲ့တင့်ကိုအပေါ်ရောက်ဖို့အတွက်ဘုရားပို့လိုက်တာဘုရားတချို့နီလန်းနေပုံမြန်မဲ့နီလန်းနေတုံးတာဖာရောနဲ့တွေးဖို့အတွက်တန်းစီမယ်ဆိုကြားတယ်အခုဘုရားမြန်မြန်တွေးမယ်လမ်းကြောင်းတွေကိုရွှေ့လိုက်တယ်အဲ့မှာတခါလေဖာရောပြင်နဲ့တွေ့တယ်အဲ့မှာဘုရားသခင်ကယောသတ်ကိုတခါလေနိုင်ငံကိုအုပ်စိုးခိုင်းလိုက်တယ်အနိုင်လုံးဝကျင့်လို့မရဘူးတင့်ဘဝမှာဒီကာလမှာဘယ်သူမှအနိုင်ကျင့်လို့မရကြောင်းယေရှုရဲ့နာမတော်၌ကျင့်ရတယ်ဟာလေလုယာဟာလေလုယာရေးကြည့်တာတော့ဖျားနဲ့မှန်ခြင်းပဲဒါကြောင့်ယောလဒီနေ့ယောလအနာဂတိကျမ်းနေပြီးတော့အရောက်တိုင်းကိုကျွန်တော်နှုတ်ကပတ်တော်ဝင်ရတယ်ယောလအနာဂတိကျမ်းမှာကြိုက်စားတဲ့ကျိုင်းကောင်လေးကောင်ဒီပထမကျိုင်းကတော့သူကအများကြီးမစားဘူးနည်းနည်းပဲစားတယ်ဒုတိယကျိုင်းကတော့နည်းနည်းပိုစားတယ်တတိယကျိုင်းကတော့ပုံများလာတယ်နောက်ဆုံးကျိုင်းကက်တပီလာကတော့သူကပိုချမ်းတယ်သူကအကုန်ကြိုက်စားတာသူကအားပိုကြီးတယ်ကျောင်းတင်းဘွားရဲ့စီးဘွားရဲ့ရန်သူဖြစ်တဲ့ကျိုင်းကောင်လေးကောင်မတင်ဘေးအဆင့်နဲ့ကြိုက်စားခံရပြီလေဒီနေ့မှာအဲ့အဆင့်၄ဆင့်စလုံးကိုဖြတ်စည်းပြနိုင်တဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဒီနေ့ရှိပါတယ်ဘုရားထံပြန်လာပါထိုကျိုင်းကောင်တွေကြိုက်စားခဲ့တဲ့နှစ်ပေါင်းကာလကိုငါပြန်ပေးမယ်လို့ပြောတယ်တချို့တွေဘေး generation ခင်မှာကြိုက်စားခံရတယ်လွန်ခဲ့တဲ့ generation သူကလေချိန်ချင်းအမင်္ဂလာဆိုတော့၄၀သွားတာ哦အဲ့ဒီ50မတိုင်ခင်မှာတင့်ဘိုးကြီးတဲ့မှာမီလီယံနဲတွေရှိတယ်ဘီလီယံနဲတွေရှိတယ်မကြားတဲ့က50မှာသူကတချို့ကကားစံကြိုင်တချို့ကလည်းအရာဘကြိုင်သူ generation နောက်တစ်ဆက်အရာဘကြိုင်နောက်တစ်ဆက်ကြတော့ယာလက်ကြိုင်နောက်တစ်ဆက်ကြတော့သူကခါတိလကြိုင်တင့်လက်ထက်ရောက်တော့ကုန်ပြီဘာမှမရှိတော့ကောင်းကြီးရ
အိမ်လည်းမရှိတော့ဘူးကားလည်းမရှိတော့ဘူးဘာမှပိုင်တာမရှိတော့အကုန်မွဲပြာကျသွားပြီတင်းတစ်ထက်မှာဆိုရင်ဒါဆိုရင်တင်းကဒီနေ့တင်းတစ်ထက်မှာဘာလုပ်ရမလဲဆိုတော့တချို့ကြောက်လည်းအကုန်မကုန်ဘူးတင်းတစ်ထက်မှာခါတိလာကြိုင်းနဲ့တူတယ်တေရလည်းအဲ့ခါတိလာကြိုင်းနဲ့အကိုက်ခံရတယ်ဆိုတော့တင်းသားသမီးကြိုင်းအဲ့လည်းရှိတယ်အဲ့ဒါလည်းမဖြစ်ပြန်ဘူးအဘာဖြစ်ရမလဲဆိုတော့ဒီ generation 40မှာကိုက်စားခဲ့တဲ့အကောင်အားလုံးဖျားဘာပြန်လုပ်မလဲဆိုတော့ငါဆုံးမမယ်တဲ့မာလခိကျမ်းမှာဘာပြောလဲဆိုတော့ငါဆုံးမပြီးမယ်ဒီကြိုင်းကောင်လေးတင်းဘေးပြန်ပို့မယ်ဆိုဖျားကဒီ forefather တွေကျွန်တော်တို့ရဲ့ generation တွေ cast မဖြစ်ခင်တုန်းကဘဝကြိုင်းကောင်လေးကောင်ဒီချိန်ချင်းအမင်္ဂလာ40ကိုပုံဆောင်တယ်အတိတ်ဘေးကဒီ40ရဲ့အရှိမကောင်းကြီးရှိတယ်ဖျားအတိတ်ဘေးကဘာလဲဆိုတော့ဒီ cast တွေအဆက်ဆက်အဆက်ဆက်မှာမဖြစ်ခင်တုန်းကတကြွယ်ကြီးခက်ကိုဖျားပို့ချင်တာတော့တင်းဖတ်နေတဲ့ Abraham ဆိုတာတကြွယ်ကြီးတန်းကြွယ်တည်းကောင်းကြီးတပန်နေနားလေတဲ့ language လဲသုံးဖို့လိုတယ်ကောင်းကြီးတပန်နေအာဗြဟံဣဇက်ယာကုပ်တို့နဲ့လက်တွဲလာတာတော့ဟိုအဖွဲ့တွေကတကယ်ကိုဘုရားကောင်းကြီးပေးတဲ့သူတွေတကယ်ဘုရားချီးမြှောက်တဲ့သူတွေကိုကကောင်းကြီးသွားတောင်းတာဟိုကောင်းကြီးတပန်နားမလည်သွားတယောက်နဲ့တယောက်မေးတယ်မင်းနားလည်လားငါဣဇက်လက်ထက်တုန်းကလည်းမကြဘူးငါအာဗြဟံနေ့တုန်းကလည်းငါမကြဘူးငါယောသက်လက်ထက်တုန်းကလည်းမကြဘူး तू တောင်းတာဘာကြီးလဲကျွန်တော်ကတခါလေးကြာရင်သွားချွေတာပြီးတော့တောင်းနေကောင်းကြီးမင်္ဂလာသေးသွားတတ်တယ်မြင်တာတွေသေးသွားတတ်တယ်မြင်တဲ့ယူပါုံတွေသေးသွားတတ်တယ်အာဗြဟံသူအစမြင်တာလေအာဗြဟံသိုးနွားစတီလို့လည်းကောင်းရွှေနဲ့ငွေကို၎င်းအလွန်ရတတ်တယ်ကမ္ဘာဦးကျန်း73အငယ်နဲ့မှဒါလေးပဲအာဗြဟံမြင်တာပြဿနာဘာလဲဆိုအဲ့ဒါကိုမသွားမဲ့လောတာနဲ့လာတိုးတယ်နောက်ဆုံးတော့အာဗြဟံဘုရားကပြောတယ်မင်းနဲ့လောတာအခု꽌သွားပြီဖြစ်တယ်ငါမင်းကိုပြမယ်အခုမင်းရှေ့နောက်တောင်မြောက်အရက်လေးမျက်နှာကြည့်မင်းအခုမြင်သမျှကိုငါပေးမယ်အခုအာဗြဟံဘာဖြစ်သွားပြီလဲသူ့ရဲ့ imagination ထဲမှာစပြီး practice လုပ်ပြီဒါဒါဒါငါဟာဖြစ်တယ်ဒါငါဟာဖြစ်ဒါငါကောင်းကြီးဒါငါကောင်းကြီးအဲ့ကောင်းကင်တပန်ကနားလဲပြီအဲ့ဒီ language ဆိုနားလဲပြီအာဗြဟံကလောတာနဲ့တောင်ယံဖြစ်လို့ရတဲ့ကောင်းကြီးဆိုတော့ကောင်းကင်တပန်နေသိနားမယ်ဒါနဲ့သေးလို့အခုကမြင်တမရတော့မြေတပြင်းတော့ငါပေးမယ်မင်းအမျိုးနွယ်တွေကိုငါပေးမယ်ဆိုတော့ကောင်းကင်တပန်နေနားလဲပါဒီ language ကတန်တခါလေးကြာရင်ဖျားနဲ့သွားခြင်းလဲဒီသူတို့နားလဲတဲ့ language လဲသုံးဖို့လို့သူတို့နားလဲတဲ့စကားလုံးတွေထုတ်သုံးဖို့လို့တချို့ကနေတောင်းတာမရောက်လာသူတို့နားမလဲလို့အာမင်သူတို့နားမလည်ဘူးတချို့ကောင်းကြီးတွေသူတို့မကြဘူးသူတို့အာဗြဟံလက်ထက်မှာပေးမှုတဲ့ကောင်းကြီးကတမျိုးကျွန်တော်တို့ဒီနေ့တောင်းတာတမျိုးဆိုသူတို့နားမလည်ဘူးကောင်းကင်တပန်တွေကသူနားမလည်ဘူးသူတို့နားလေတာတောင်းမှုလို့တယ်ဟာလေလုယာဒီနေ့မှာအာဗြဟံဣဇက်ယာကုပ်တို့နေ့ရက်ကိုသင်ရောက်လာပါစေသင်ရဲ့ကျွန်တော်တို့ရဲ့မဟာဘိုးချီကောင်းကြီးမင်္ဂလာတွေအကိုက်စားခံရတဲ့ကျိုင်းလေးကောင်ကိုက်စားသွားတဲ့ whole forefather generation လက်ထက်တုန်းကကျွန်တော်တို့ရရှိခဲ့တဲ့နေ့ရက်ကြီးကျွယ်ဝခြင်းနေ့ရက်ကြီးကိုယေရှုနာမ၌ပြန်ရောက်စေအာမင်ဒီနေ့ကျွန်တော်ဝင်ခံရမယ်ဝင်ခံရမယ်အိမ်မှာဝင်ခံမယ်ညတိုင်းမှာဝင်ခံမယ်မနေ့မိုးလင်းလာရင်တွေးကြုံမယ်ကြင်ကြမယ်ဟေးငါအဲ့နေ့ရက်ကိုပြန်သွားမယ်အာမင်ငါအဲ့နေ့ရက်ကငါကျွယ်ဝခြင်းကိုငါပြန်သွားမယ်ငါဟာကောင်းကြီးမင်္ဂလာရှိတဲ့သူဖြစ်တယ်ဟာလေလုယာငါကျွယ်ဝတဲ့သူဖြစ်တယ်ငါဟာအောင်မြင်တဲ့သူဖြစ်တယ်အာမင်အာမင်ဘာရှင်ဒီကောင်တို့မှများဒီနေ့ကျွန်တော်တို့ရဲ့တွေးခေါ်တွေကိုပြန်ရအောင်ဖခင်ထံကိုပြန်လှည့်ရအောင်ဖျားတဲ့ကောင်းကြီးပေးခြင်းခံရသောသူများဖြစ်ပါစေလို့အရောက်တိုင်းအားပေးနဲ့နှုတ်ကပတ်တော်ကြောင့်ဒီကုန်းချုပ်ပါလေအရောက်တိုင်းခဏလောက်ဆုတောင်းရအောင်ဟာလေလုယာခိုရပါရှိတာကပါတာ